ဒီနေ့ကျမတခုတောင်းပန်ချက်လာတာကျမအနေနဲ့ကတော့ဘုရားပမာပြရလာတဲ့ဆရာကြီးတွေဆရာမကြီးတွေရှိရတယ်ဒီမှာလက်ဆရာတွေအများရှိတော့ပေါ့နော်ကျမဘာမှကျမရဲ့ဟောပေါ့နော်လောကအနဲ့ဆက်ဆိုင်တဲ့ပညာဘာမှမရှိပါဘူးဓမ္မပညာလည်းမရှိပါဘူးဒီနေ့ကျမကဒီမှာရောက်ရှိလာတဲ့သာသမီတွေကိုကျမပို့ချပါတန်ရှင်းလို့ဝင်တော့ဖရားရဲ့ခွန်အားနဲ့ပဲတန်ရှင်းလို့ဝင်တော့ဖရားပေးတဲ့ခွန်အားနဲ့ပဲကျမပို့ချမှာဖြစ်ပါတယ်ဒါကြောင့်ဆရာမကြီးတွေဆရာကြီးတွေနောက်ရက်တွေမှာပို့ချမယ်ဟာလည်းတော့သူချက်ပါတူပါပေါ့နော်တိုးတော်လေเนาะဝင်တော့ဖရားကအလုပ်လုပ်သွားမယ်ဆိုတာဒီနေ့ယုံကြည်ပါတယ်ဒါကြောင့်ဒီနေ့ကျမတို့သင်ကြားခြင်းနဲ့ခံယူခြင်းမှာကျမတို့ရဲ့နှလုံးသားရဲ့အကောင်းတော်ကြီးဖြစ်ဖို့ရန်အတွက်နဲ့သင်ကြားတဲ့အပေါ်မှာလည်းဘုရားသခင်ကအံ့ဖွယ်တော်အမှုနဲ့ဝင်ရတော်အားဖြင့်ဘုရားဘုရားချဖို့ရန်အတွက်ဆက်ကဆုတောင်းကြပါစို့။ပါရှင်မြတ်ဆုံးလည်းတော်မူ၏လူသားအလုံးရဲ့ကိုယ်ကိုယ်ဖို့လို့ရဖြစ်တော်မူသောထာဝရမြတ်စွာဘုရားဘုရားသခင်ကိုရောသခင်ပြားရဲ့ကောင်းမြတ်ခြင်းနဲ့ကိုရောသခင်ပြားချစ်ချင်းမြတ်တာဘုရားဖြစ်ကြောင်းနဲ့ကိုယ်တော်သခင်ပြရဲ့ကျေးဇူးပြုခြင်းကိုခံရတဲ့ကျွန်တော်ကျမတယောက်စီရဲ့အသက်တာမှာကိုရောပြတပည့်တော်ဆက်ဖြစ်ခြင်းဆိုတဲ့တဏှာမှာဒီနေ့ကိုရောပြသည်ဆက်သက်တော်မူပြီးမှသာသမီတယောက်စီရဲ့နှလုံးသားထဲမှာကျင်းွက်ပြီးဝိညာဉ်တော်အားဖြင့်အာယူနိုင်ဖို့ရတဲ့ဘဝအသက်တာမှာဒီနေ့ရရှိထားတဲ့ပုဂ္ဂပတ်တော်ရဲ့ကိုယ့်ရဲ့ဘဝအသက်တာမှာတည်ဆောက်စရာဖြစ်ပြီးမှကိုယ့်ရဲ့ဘဝအသက်တာတစ်ခုလုံးမှာပြောင်းလဲပြီးတပည့်တော်ဆက်ပြပြီးမှမိသားစုအတွက်အသင်းတော်အတွက်ဝိကျင်အတွက်အသက်ရှင်မြေကိုယ်တော်ဖရာရဲ့နိုင်ငံတော်အတွက်တိုး၍အစေကမြေကိုယ်တော်ဘုံတော်ထင်ရှားစေတဲ့သာသမီရောက်တိုင်းဖြစ်ဖို့ရန်အတွက်နှုတ်ပတ်တော်များကိုကိုယ်တော်လက်တော်ထဲမှာအနန္တေကိုယ်တော်ကောင်းချီးပေးမှာကျေးဇူးတော်အပေါင်းကိုရည်တွေ့ချင်ဝမ်းလက်တော်ယေရှုပြားနာမဝမီပြုပြီးဆုတောင်းကြပါစေဖာပြားတကယ်အာမင်ဒီနေ့ကျမဒီမှာထိုင်နေတာကမလဲစိတ်ထဲမှာပါပေါ်လာလဲဆိုတော့သခင်ခရစ်တော်ပြားသုံးခေတ္တကမ္ဘာလောကကြီးထဲမှာအစေခံခဲ့ပါနော်စေခံခဲ့တဲ့အခါမှာသူကဟိုလူတွေရဲ့တိုက်ခိုက်မှုတွေလောလောပင်ပန်းတဲ့အချိန်တွေရောက်တဲ့အခါမှာခရစ်တော်သူ့တပည့်တွေကိုပါပြောတယ်လာကြတဲ့ငါတို့အားဖြစ်ရမယ်တိုးတယောက်ခေါ်သွားတယ်လေဟုတ်တယ်မဟုတ်လားကြားစားလိုက်ပါတိုးတယောက်ခေါ်သွားပြီးငါတို့အားဖြစ်ကြမယ်ပြောပြီးမှမလုပ်နဲ့ဆူတောင်းချင်းနဲ့ခမဲတော်ဖျားတာမှာအာယူကြတယ်ဒီနေ့ဖျားသခင်ကိုကျွန်တော်တို့ကျေးဇူးတင်ရမယ်ကျွန်တော်တို့ဒီမှာရှိတဲ့မကောက်မှာရှိတဲ့လူတွေကရောက်လာကြတဲ့ဘာလို့ဖို့လဲအတိတ်ကအလုပ်လုပ်ဖို့လာကြတယ်ခန္ဓာအတွက်ပဲလုံးပြပြမနဲ့အဲ့လိုညရသည်သုံးရတာတနာနော်တကြံကျမတို့ယုံကြည်သူတဲ့တော့မဆိုင်ဘူးပေါ့လေတော်တော်လေဒီအစစ်တကြံအစစ်စေဟာခရစ်တော်ပြားကယုံကြည်သူတွေကိုဝိညာဉ်အစာစားသုံးဖို့ရန်အတွက်ဒီနေ့အားဖြစ်ဖို့ရန်အတွက်ပေးလေရဖြစ်တယ်။ဒါကြောင့်ဒီနေ့မလာတဲ့လူတွေကအပြားကြီးရှုံးမှာပဲမနေ့ပြန်တပက်ကမှပါဝင်တဲ့တဲ့နာမသုံးရလုံးမပါတဲ့လူတွေကတော့ဝိညာဉ်အစာအများဒီဆုံးရှုံးချုံးတော့ပါလာတဲ့လူတွေကဘာပြက်လဲစာငတ်တဲ့နှလုံးသားနဲ့ပါတဲ့အတွက်ကြောင့်နှုတ်ကပတော်ကပြောတယ်ချောက်တွေ့နေတဲ့မြေတွေကိုတဲ့သူပြန်ပြီးမှရည်ဖြစ်ပြီးမှအဲ့ဒီမြေတွေကိုကောင်းတော်မြေဖြစ်စေမယ်ဒါကဒီနေ့ရယူဖို့ရန်တော့ကဘသူတွေကလဲကျွန်တော်တို့ယုံကြည်သူတွေကပါဝင်ဖို့ယူဖို့ကကျွန်တော်တို့အပိုင်းဖြစ်တယ်ဆိုတော့ဒါကြောင့်ဒီနေ့မလာသေးတဲ့မိတ်ဆွေများကိုလည်းနောက်ရက်တွေမှာပါလာဖို့ရအတွက်ဖိတ်ခေါ်ကြပါဆိုပြီးပေါ်ပြချင်ပါတယ်ဒီအချိန်ကဘုရားကပြင်ဆင်ပေးတယ်ဘာမှပြရနေနေပြီးမှောက်တော့တကယ်ပဲကျမတို့ကာရဏီအသင်းသူအသင်းသားများအတွက်တကူတကအချိန်ပေးပြီးမှရောက်လာတဲ့ဆရာကြီးဆရာမကြီးတွေရဲ့သင်ကြားခြင်းတွေမှာမလွတ်ဖို့ရပါတော့ဒီနေ့ကျမပေါ်ပြချင်ပါတယ်ဒီနေ့ကျမတို့ကျမ်းသာသင်ကြားခြင်းရဲ့အဓိကကျမ်းပိုက်ကတော့အလုံးသိပြီးသားဖြစ်တဲ့တိုင်းတပည့်တော်ဆက်ဖြစ်ခြင်းတပည့်တော်ဆက်ဖြစ်ခြင်းဘသူရဲ့တပည့်တော်ဆက်ကျမတို့ပြရမလဲခရစ်တော်ရဲ့တပည့်တော်ဆက်ဖြစ်ခြင်း
ဟာလို့လေကျမတို့ခရစ်တော်ကိုယုံကြည်တဲ့လူတွေဖြစ်တယ်လေခရစ်တော်ကျမတို့ဘာဖြစ်လဲအပြစ်ငယ်ရဲတဲ့ကလည်းလွတ်မြောက်ဖို့ရန်တော့ကားတိုင်းပေါ်မှာအသေးခံပြီးအသွေးသွင်းပြီးမှကျမတို့ရွေးနှုတ်ခဲ့တယ်။ဒါကြောင့်ဒီနေ့ယုံကြည်သူတွေကဘုသူ့ကိုလည်းသခင်ယေရှုပြောက်ကိုွယ်တာထိုဖခင်ကတကြိုပြီးသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်အသက်ရှင်တဲ့ဖခင်ဖြစ်တယ်။ဒါကြောင့်သူ့ကိုယုံကြည်တဲ့လူတွေကိုဘာပေးမလဲလဲထာဝရအသက်ပေးတယ်ဒါကြောင့်ဒီနေ့ကျမတို့ခရစ်တော်ကိုယုံကြည်တဲ့မိမိရဲ့အရှင်သခင်နဲ့ကယ်တင်ရှင်ဖြစ်ယုံကြည်ကြတဲ့အတွက်ကြောင့်ဒီနေ့ကျမတို့လည်းခရိယာဝဝနဲ့ကျမတို့ဟိုဇလာမသိစေချင်ဘူးနော်ခရိယာတယောက်အနေနဲ့ကျမတို့ရဲ့ဘဝဇလာမသိစေချင်ဘူးတပည့်ခရစ်တော်ရဲ့တပည့်ကိုဆက်အနေနဲ့ကျမတို့ရဲ့ဘဝအသက်တာဟုတ်ဒီနေ့ဘုံတော်ထင်ရှားစေတဲ့ခရိယာနဲ့ဖြစ်ဖို့တပည့်တော်စစ်တွေဖြစ်ဖို့ရတဲ့ကျွန်တော်တို့ရဲ့အသက်တော်ဒီနေ့ခွာယူဖို့ရန်ချိန်ဖြစ်တယ်เนาะကျမ်းစာရွေးချယ်ထားတဲ့ကျမ်းပိုက်ကတော့เนาะငါတော်တို့ဒီငါစကားကိုနားထောင်၍ငါနောက်တို့လိုက်ကြ၏အဓိကကျမ်းပိုက်ကငါတော်တို့ဒီငါစကားကိုနားထောင်၍ငါနောက်တို့လိုက်ကြ၏ဒါသခင်ခရစ်တော်ရဲ့နှုတ်တော်တဲ့စကားဖြစ်တယ်แกติมาจําชื่อละเอ้ยยงจีตูริมีปู่มองมะริตาตะมี้ริบ่เนาะงาโตโรติงาสกาโหน้าถองเยงาหนาวโตไล่ใจคริตโตยะสกาโรโกโกบะลุติน้าถองบิแลคริตโตนอกโกแกโกว่าเบอเสร็จติไล่ไปแลทีนี้จมอสินจินย่าอ๋อเนาะดีเดนามาจ้างมาอะยิชิเรโซโรခရစ်တော်ပြောတာကတော့ငါတိုးလို့ဒီဒီတိတ်ချမလို့ခရစ်တော်ရဲ့တိုးနေလေကျမတို့ရဲ့ဘဝမှာခရစ်တော်ကိုယုံကြည်တဲ့ခရစ်တော်ရဲ့တိုးနေဖြစ်တဲ့ခရစ်တော်ရဲ့စကားတန်ကိုပါပြည့်လဲစကားကိုဘလောက်ထိနားထောင်ပြီလဲဘလောက်ထိလိုက်လျှောက်ပြီလဲဘလောက်ထိခရစ်တော်အတွက်အသက်ရှင်ပြီလဲဘလောက်ထိမိသားစုကိုဟိုကဲတင်ချင်ရရှိဖို့ရတဲ့ကိုကခရစ်တော်ရဲ့နောက်ပတ်တော်မိသားစုပေးပြီလေဝင်းချေကိုဘယ်လောက်ပေးပြီလေအဲ့ဒီလူတွေကငါနောက်ကိုလိုက်တဲ့လူတွေဖြစ်တယ်ဒီနေ့ကိုကိုတိုင်းနဲ့ကျွန်တော်တို့ပြန်ဆက်ဆက်ရအောင်ခရစ်တော်တို့ယုံကြည်တယ်သူ့စကားကိုလည်းသိတယ်ကျမ်းစာဖတ်ကြတယ်ဒါပေမဲ့ကျွန်တော်တို့လိုက်လျှောက်တယ်လားမလိုက်လျှောက်မလိုက်လျှောက်တဲ့လူကတော့ဘာဖြစ်မလဲခရစ်တော်နောက်လိုက်ဖြစ်သွားမယ်ကျမ်းစာကငါနောက်သို့လိုက်ကြတယ်ခရစ်တော်နောက်ကိုလိုက်တဲ့တပည့်တော်ဆက်ဖြစ်သွားတယ်။ဒါပေမဲ့မလောက်တဲ့လူကတော့ဘာဖြစ်မလဲ။ခရစ်တော်နောက်လိုက်တဲ့တပည့်တော်လို့ပြောလို့ရမလား။အဲ့ဒါလေးကဒီနေ့အဓိကဆင်ခြင်စီချင်တယ်။ကြွေးထားတဲ့ကျမ်းပတ်ရဲ့အဓိကမှာပေါ့နော်။ကိုယ့်ကိုစမ်းဆက်ပါနော်။ကိုယ့်ကိုစမ်းဆက်ပါနော်။ဒီနေ့ကိုယ့်အကြောင်းကိုအသိဆုံးမယ်။ထိုတိုးတို့ငါသိ၏။ရားတကယ်ငါနော်။သူရဲ့ခရစ်တော်သူရဲ့မင်းနှုံးမှုရဲ့စကားတွေကိုနားထောင်ပြီးမှခရစ်တော်နောက်လိုက်ပြီးခရစ်တော်အတွက်အစေခံတဲ့လူတွေကိုသူသိတယ်။အဲဒီခရစ်တော်အတိအမတ်ပြုတ်ထားတဲ့တပည့်တော်ဆက်တော်ကိုပါဖို့ရည်ရှိတယ်။ကျမကျမ်းစာတဲ့တဲ့ကမှအရာကြိုက်တဲ့ကျမ်းပိုက်တစ်ပတ်ဖြစ်တယ်။ဟိုဘာလဲအဲ့နော်လေဟိုတိုင်းနဲ့မှလည်းတရားဟောတယ်တင်တို့ဒီငါဤလူဖြစ်၍ငါဒီလဲတင်တို့ဤဖျားသခင်ပြောဒါဓမ္မဟောင်းကျမ်းဟေရှာယမာယောယေဇကျေလမာယောဖျားသခင်ဆက်ခေါ်ထားတာတင်တို့ဒီငါလူဖြစ်၍ငါဒီလဲတင်တို့ဤဖျားသခင်ပြောဒီနေ့ကျမတို့တော့ငါနဲ့ချင်းမင်္ဂလာလက်ခံပြီးပြီအဲ့တော့အဲ့တော့မှလက်ပါဝင်ပြီးပြီအဲ့တော့မှလက်စက်တည်းနေတယ်ပေါ့နော်ငါဖျားအတဲတော်တော့စိတ်ခံတဲ့လူတယောက်ဖြစ်တယ်ဆိုကိုယ်ကိုယ်လေးထင်ကြတာကျမတို့ခရိယာနေရလေးဒါပေမဲ့ဘုရားသခင်ကပြောတယ်တင်တို့ဒီငါလူဖြစ်၍ကျမတို့ကဘုရားသခင်ရဲ့လူဖြစ်ဖို့ရည်ကြီးတယ်ဘုရားသခင်ရဲ့လူဖြစ်ဖို့ဆိုတော့ဘာကိုပြောချင်တယ်လဲအခုတိုင်းမယ်ဘုရားသခင်ရဲ့စကားတော်ကိုကျမတို့ကြားတယ်အဲ့ဒီစကားတော်ကိုနားထောင်တယ်အဲ့ဒီစကားတော်အတိုင်းအသက်ရှင်တာအဲ့ဒီခါကျမှငါတို့တွေကတိမယ်လို့ခရစ်တော်ပြောတယ်ဖယားသခင်ကလာပြောတယ်
ဘာပြောတင်တို့သည်ငါဤလူဖြစ်၍ငါသည်လည်းတင်တို့ဤဖျားသခင်ကျမတို့အပိုင်းကတော့ဩငါဆက်ကလှပြီနော်ငါဘယ်မှာပါဝင်နေတာခရစ်တော်တို့အသင်းတော်မှာငါဘယ်မှာလုပ်နေတာပြောတယ်ဒါမဲ့ကျမတို့ရဲ့အသက်တာမှာနာခံခြင်းနဲ့လှောက်ရှောက်ခြင်းနဲ့တော့အပေးဆက်ခြင်းနဲ့အသက်မရှင်သေးဘူးကခရစ်တော်နိုင်မပြောင်းလဲဘူးခရစ်ဒီဘက်မှာပြောင်းလဲခြင်းမရှိဘူးဒီဘက်မှာနာခံခြင်းနဲ့လှောက်ရှောက်ခြင်းနဲ့အသက်ရှင်ခြင်းပေးဆက်ခြင်းမရှိဘူးဆိုရင်ဒီနေ့ကျွန်တော်တို့တော့မဟောင်းကျောင်းကဘုရားသခင်ကတဲတို့ဒီငါဤလူဖြစ်၍ငါဒီလက်တဲတို့ဤဘုရားသခင်ဖြစ်မယ်ကျွန်တော်တို့ဘုရားမှာတာဟုတ်ပါလေ။ပြောင်းပြန်ဖြစ်နေတယ်။အတိတ်ကဒီနေ့ကျမတို့ယုံကြည်သူဘောမှာဖယားသခင်ကကျမတင်တို့တည်းလဲငါဤလူဖြစ်နေပဲပြောရတယ်ဖယားသခင်ရဲ့လူဖြစ်ဖို့အတိတ်ကဖြစ်တယ်။တမဟောင်းကြားနေတယ်။တပတ်တဲ့ကြားနေနေပါလေထူတိုးလို့ငါပြီ။ဖယားခရစ်တော်ဖယားအတိအမတ်ပြုတ်ထားတဲ့တိုးဖြစ်ဖို့ရည်ချီတယ်ဒါကြောင့်ဒီနေ့တပည့်တော်ဆက်ဖြစ်ခြင်းဆိုတဲ့ကောင်းစက်ကပတ်သက်ပြီးမှာပေါ့နော်အဓိကကဒီနေ့ဖခင်ရဲ့စကားတော်ယေရှုဖခင်ရဲ့စကားတော်ကိုပါလဲကြားတယ်နားထောင်တယ်လိုက်လျှောက်တယ်အသက်ရှင်တယ်အဲ့ဒါခါကြမှာဒီနေ့ကျမတို့ဟာဖခင်သခင်ရဲ့လူဖြစ်တယ်လို့ပဲသခင်ခရစ်တော်ဖခင်ကကျမတို့ကိုအိုးဒီသမီးဟာဒီသားဟာငါနောက်ကိုလိုက်နေတဲ့ငါတို့တကယ်တပည့်ကိုဆစ်ဖြစ်တယ်ဆိုဘုရားသခင်ကခရစ်တော်ဘုရားကအတိမတ်ပြုဒါလေးကိုနှိဒါအနေနဲ့ကျွန်မဖော်ပြချင်ပါတယ်เนาะဆိုတော့ဒီနေ့တပည့်လို့ပြောတဲ့အခါမှာเนาะကျွန်မတို့ရဲ့အခေါ်တဲ့ကတပည့်တပည့်ဆိုတဲ့အခါမှာတပည့်မှာဘာသူရှိရမလဲ။ဘာရှိရမလဲ။ဟေး तू ဆရာရှိရမယ်။ကျမတို့ရတက်တာမှာကျမတို့ចောင်းတက်ခဲ့ရတယ်လို့ចောင်းတက်တဲ့အခါမှာဘာဖြစ်လဲ။ကျမတို့ចောင်းသားတွေတပည့်တွေဆရာတွေကစာသင်ပေးတယ်ပေါ့တပည့်နဲ့ဆရာဆိုတော့တွဲနေတယ်ပေါ့နော်။သူတို့ကျမတို့ကဘာဖြစ်လဲ။ခရစ်တော်ရဲ့တပည့်တွေဖြစ်တယ်။ယုံကြည်သူတွေဖြစ်တဲ့ခရစ်ယာန်တွေဖြစ်တဲ့အတွက်ကျမတို့မှာဆရာရှိရမယ်။ဒီနေ့ဘုရားသခင်ကလောကကြီးထဲမှာကျမတို့ရဲ့ဝိညာဉ်ပိုင်းနဲ့ဆိုင်ရာဆရာတွေအများကြီးပေးထားတယ်။ဝိညာဉ်ဆရာတွေအများကြီးပေးထားတယ်။ဆိုတော့ဒါကြောင့်အချီးကြီးတက်တက်နဲ့ပေါ့နော်။ဒီနေ့တေးဥဆရာတွေနော်ဓမ္မပညာစီးပူးတဲ့ဆရာဆရာမတွေကိုအလကားပေးတော့အလကားချီးနေတတ်မဟုတ်ဘူးဒီနေ့ယုံကြည်သူတွေခရိယာနေရဘဝအသက်တာတစ်ခုလုံးမှာနော်ဝိညာဉ်ပိုင်းဆိုင်ရာနော်ဝိညာဉ်ပိုင်းဆိုင်ရာတခါတော့ဘုရားခင်ကိုတိကျွမ်းချင်းအရာမှာတစ်နေ့ပြီးတစ်နေ့ရင့်ကျက်ပြီးမှဘဝအသက်တာမှာတပည့်တော်ဆက်ဖြတ်တာမွေးထုတ်ဖို့ရတဲ့ဒီဆရာတွေကိုဒီနေ့ကျွန်တော်တို့ပေးထားတယ်ဒီမှာလေခုချိန်မှာကျမတို့ဆရာတော်မာတို့ကြီးကိုပေးထားတယ်ဒါကလောကအနေနဲ့ဒါပဲဒီနေ့ကျမတို့အဲ့ဒီလောကပေးထားတဲ့ဝိညာဉ်ဆရာရဲ့အပေါ်မှာရှိတယ်ကျမတို့ရဲ့ဆန်အနေနဲ့ဘယ်သူလဲယေရှုဖခင်တခင်ခရစ်တော်ဖခင်ကျမတို့ရဲ့ဘဝအသက်တာမှာကျမတို့အဓိကထားရမှာကကျမတို့ရဲ့လောဟိုဒီနေ့တော့လောကပိုင်းတော့ပေါ့ဆိုတော့ဝိညာဉ်ပိုင်းအနေနဲ့ပေါ့နော်ကျမတို့တနေ့ပြီးတနေ့ထိုယေရှုဘုရားကိုဟိုတိကျွမ်းပြီးမှထိုယေရှုဘုရားရဲ့အလိုတော်ကိုတကယ်သိလာပြီးယေရှုဘုရားရဲ့အလိုတော်တိုင်းသိရှင်းနိုင်ဖို့ရန်အတွက်ဒီနေ့ကျမတို့ရဲ့ဆံကယေရှုဘုရားဖြစ်တယ်ဒါကြောင့်ဒီနေ့ကျမတို့တပည့်တော်တရားဖြစ်လာပြီဆိုရင်ကျမတို့ရဲ့ဆံကကျမတို့ရဲ့ဝိညာဉ်ဆရာသခင်ယေရှုဖျားဖြစ်ရမယ်။အဲ့ဒီသခင်ယေရှုဖျားဖြစ်ရမယ်ဆိုတာဒီနေ့ဖော်ပြချက်။ဒီနေ့ကျမတို့တပည့်တော်12ပါးရဲ့
အသက်တာကိုဒီနေ့ကျွန်တော်တို့ကြည့်တဲ့အခါမှာလေသုံးနှစ်လုံးလုံးခရစ်ဝင်ကျမ်းပြီးကျမ်းကိုကြည့်တဲ့အခါမှာသုံးနှစ်လုံးလုံးခရစ်တော်နောက်လိုက်ခဲ့တယ်အလားလိုက်တော့ဘူးနော်ခရစ်တော်ပြုတဲ့အမှုရာတွေခရစ်တော်ဟောတဲ့တရားတွေဒုနာတွေကိုကြောက်မှစေတဲ့ခရစ်တော်ရဲ့အဲ့ဒါခရစ်တော်ရဲ့မြတ်တာတွေခရစ်တော်ရဲ့တနာချင်းကယူနာတွေခရစ်တော်ရဲ့ကြီးကျူးပြုခြင်းတွေခရစ်ဝင်ကြံလေးကြံလုံးဝလေနော်ခရစ်တော်ဖရာရဲ့ဘာသာတော်ကယေမအမှုဆောင်ခြင်းတွေကိုအဲ့ဒီနောက်လိုက်တွေကဖြစ်လေနေတိုင်းတွေ့ရတယ်နေတိုင်းမြင်ရတယ်အခုဆရာမကြီးဒေါ်ရဆိုင်ကိုကျမ်းစာကြောင်းတက်တယ်လို့ပဲဒါကျမ်းစာကြောင်းတက်တာဝိညာဉ်ပိုင်းဆိုင်ရာသုံးနှစ်လုံးတည်ယူခဲ့တာဒါကြောင့်တပည့်ဆိုတာလေတပည့်ဆိုတာကကျွန်တော်တို့ဘယ်လိုနေရာမှာဖြစ်ရမလဲဆိုတာတည်ယူရတယ်တည်ယူသူရမယ်ခံယူသူဖြစ်ရမယ်ဘုသူဆရာလည်းเสียตบ้าเสียเนี่ยดิเตยอยู่แต่หลุคันอยู่แต่หลุเปียทีนี้จะมาขยายตะตะล่ะฮะงาติดเลยดิชาไปกันงาหน้าเลยดิฮะเดี๋ยวเนี่ยงาติดทาบิดางาติดเลยงาหน้าเลยงาตัดแต่อเนเนี่ยณีได้คริยังก็บดมาตะเบ้อสมิเพียทีมาเอ้ยတပည့်တော်တွေအားလို့သုံးနှစ်လုံးလုံးခရစ်တော်ဖျားထားမှာနော်ဝိညာဉ်ပိုင်းရဲ့ဆိုင်ရာအရာအားလုံးခရစ်တော်ထားမှာမြည်ယူပြီးမှခရစ်တော်ထံကနေတည်ယူခဲ့ရတာအဲ့လိုတည်ယူခဲ့ရတဲ့အတွက်ကြောင့်တော့တည်ယူသူတို့ရဲ့တည်ယူတဲ့မြရတဲ့အားလုံးကပါလေခံယူခဲ့တယ်ခံယူခဲ့တဲ့အတွက်ကြောင့်သူတို့တမန်တော်ခိတ်ရောက်လာတဲ့အခါမှာလက်တွေ့အသက်ရှင်နေတာဖြစ်တယ်။အဲ့လိုလက်တွေ့အသက်ရှင်နေတဲ့အတွက်ကြောင့်ဘုရားတကယ်တမ်းရှင်းမဝင်လို့တကောလို့ရပြင်းမှာအဘွယ်သောအမှုတမန်တော်ဝတ္ထုတစ်ခုလုံးမှာကျွန်တော်တို့တွေ့ရတယ်။ဒါကခရစ်တော်ထာမှာသုံးနှစ်လုံးလုံးတည်ယူခဲ့တဲ့အတွက်ကြောင့်တမန်တော်ဝတ္ထုရောက်လာတဲ့အခါမှာကြာကာလတော့ပြက်တာရှိတယ်မို့တော်တော်လဲတမန်တော်ဝတ္ထုရောက်လာတဲ့အခါမှာအဲ့ဒီတပည့်တော်ဆက်တာပါတကယ်တပည့်တော်ဆက်ဖြစ်လာခရစ်တော်ကဲ့သို့သူတို့မပြုတ်နိုင်တာတခုမှမရှိတော့ဘူးခရစ်တော်ပြုတ်ခဲ့တယ်လို့သူပါလဲသူတို့အရာအလုံးကိုပြုတ်နိုင်တယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ခရိယာရဲ့အသက်တာကအရေးကြီးဆုံးကတော့ကျွန်တော်တို့ဖခင်ရဲ့နှုတ်ခတ်တော်ကိုသိယူခြင်းခံယူခြင်းကိုယ့်ရဲ့ဘဝအသက်တာမှာမရှိဘူးဆိုရင်ဘယ်တော့မှတပည့်တော်ဆက်မဖြစ်နိုင်ဘူး။ဆရာကြီးယုံကြည်ချူသူဆောင်တယ်ညာညဖတ်ဖတ်တယ်ကမှသူရောက်ဆက်ကားတိတော့အချက်အထဲမှာအများကြီးရှိတယ်။သူပြောတယ်ဆိုခရစ်ယာန်တယုံဖြစ်လာပြီ။ခရစ်တော်ကိုတကယ်ယုံကြည်တဲ့လူတယောက်ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ဘဝမှာတော့ရှောက်သေးတဲ့အထိตบาจันดาเนี่ยเตยอยู่ยะเว้ยเอริเตยอยู่ได้อายาโกโกแท้มาชื่อล่ะแต่กันยะเองเนี่ยโกก็คริตตัวอติชินะรู้ผิดแล้วคริยาโบก็เตยอยู่ได้มาซ้อมในเนตนันจีผิดเลยเตยได้ที่เตยอยู่ยะเว้ยถ้าอย่างดีนี่เจ้าพวกจ้างราผัดเปิ้ลเนี่ยจ้างราเตยเปิ้ลเนี่ยตัวเนี้ยเออตกปัดตรงโหเลยมาติเลยปิ๊ดเลยบ่เนาะติโลนี่เลยส่วนแล้วเบรมาตะเบรอเสร็จขึ้นมาหมดแล้วอย่างดีนี่จมารเนี่ยงาลงหน้านี่ก็อัตเปลี่ยนเส้นยาอ๋อเนาะตะเกเรคริตตรงโหยุ่งจริงคริตตรงโหฉิดเลยสรุปสิดีนี่ตีนอยู่ฉิดเนี่ยคันอยู่ฉิดเนี่ยนาคันฉิดโหลๆไลฟ์ช็อตอัตเช่นโหโหลดิสรุปดีนี่จะต้องคันอยู่ไปมาအသက်ရှင်ဖို့ဖြစ်ပါလေเนาะတပည့်တော်ဆက်တယောက်ဟာเนาะတပည့်တော်ဆက်တယောက်ဟာသူ့ရဲ့ဆရာသူ့မှာဆရာရှိတယ်เนาะကဲတအုပ်တမန်တော်ဝတ္ထုပဲဆို sorry ခရစ်ဝင်ကျမ်းလေးကျမ်းမရှိအောင်ခရစ်ဝင်ကျမ်းလေးကျမ်းကြည့်တယ်ကောတပည့်တော်ဆက်လပါသူ့ဆရာရှိလားရှိတယ်လေ
တောင်းနဲ့လုံးလုံးမတူရှိမှလည်းသခင်ယေရှုဖျားထားမှာတပည့်ခံပြီးမှသခင်ယေရှုကသူ့ရဲ့ဆရာတည်ယူခဲ့လေနော်အဲ့ဒါတည်ယူပြီးတဲ့ဒီတပည့်တော်တော့တည်ယူတယ်တမန်တော်ဖျက်ရောက်လာတဲ့အခါဒီတပည့်တော်ကြီးကမဖြစ်သွားတယ်လေဆရာကြီးကဖြတ်သွားတယ်တမန်တော်ဖျက်ရောက်လာတဲ့အခါမဖြစ်သွားလေဆရာကြီးဖြတ်သွားတယ်ဒါကြောင့်တပည့်တော်17ယောက်ရဲ့အသက်တာမှာဆရာသမားစီမှာတည်ယူခိုင်ယူတယ်လို့ပဲသူရဲ့ဘဝအသက်တာမှာတကယ်ဆက်မှန်နဲ့တပည့်တော်ဖြစ်လာတဲ့အခါမှာသူကဆရာဖြတ်တယ်တပည့်ပုတ်တယ်တော့တပည့်တော်17ယောက်ကကိုယ့်ရဲ့ဆရာသမားထံမှာတည်ယူတယ်နာခံတယ်လိုက်လျှောက်တယ်အသက်ရှင်နေဆိုရင်သူကဆရာပြန်ဖြစ်သွားတယ်ဆရာပြန်ဖြစ်ပြီးမှသူကမပြက်လဲတပည့်တော်တွေကိုအသက်ပြန်ပြီးမှဝင်ထုတ်တယ်ဒါကြောင့်တပည့်တော်ဆိုတာကတပည့်လည်းဖြစ်တယ်ပြီးတဲ့အခါရောက်တော့သူကဆရာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ခရိယာအသက်တာဖျားတကယ်ဖို့ပေးတဲ့အမှုရာဖြစ်တယ်ဒါဟာဒီနေ့ကျွန်တော်တို့တကယ်နားလည်ပဲခံယူပဲဆိုရင်နော်ဟိုတပည့်တော်ဖြစ်လာပြီဆိုလို့ရှိရင်ဖယားကိုပြန်သုံးပါပြန်သုံးတဲ့အခါကျတော့အဲ့လိုမဖြစ်သွားလဲတပည့်နေရာကနေဆရာဖြစ်သွားတယ်အဲ့ဒါကိုဒီနေ့ကျွန်တော်နားလည်စီချင်ပါတယ်ဘုသူအကြောင်းနဲ့ဒီနေ့ဖော်ပြချက်ကလည်းဆိုယောရှုကျွန်တော်တို့အားလုံးသိတယ်နော်ယောရှုကမောရှိထာမနှစ်ပေါင်းဘလောက်တပည့်ခံခဲ့နှစ်ပေါင်းဘလောက်တပည့်ခံခဲ့ယောရှုမောရှိကဘာဖြစ်လဲအေဖုတ်တူဒီကတူအေဖုတ်တူနန်းတော်မှာနေပြီးမှမိလန်တော်ထဲရောက်သွားတယ်အသက်80ရောက်တဲ့အခါမှာဘာဖြစ်လဲဘုရားသခင်ကအဖို့တူပြီးပို့ပြီးဣသရေလလူမျိုးတွေကိုကြုံပွားနဲ့ရွေးနှုတ်ဖို့လေအဲ့ချိန်ကျမှယောရှုကဘုသူ့ရဲ့မောရှိရဲ့တပည့်မောရှိရဲ့လက်ထောက်ဖြစ်တယ်လက်ပေါင်း40ခန္ဓာမီခီးစစသချင်းတော့လက်ပေါင်း40လုံးလုံးယောရှုကဘုသူ့လက်အောက်မှာနေခဲ့လေမောရှိရဲ့လက်အောက်မှာတရှင်ခဲ့လေမောရှိပြုတ်တယ်များမောရှိနဲ့ဖယားရဲ့စကားပြောတာလေမောရှိနဲ့ဒီဘက်ကသူ့လူမျိုးတော်ပေါ်မှာမြစ်တာထားတာလေအနဲ့နာခံတာလေဘောနော်အကုန်လုံးသူ့ရဲ့စိတ်ထားငုံ့ညံ့တိမ်မွန်းမှုတွေဒါလေအော်တော့ညပေါင်း40လုံးလုံးယောရှုကမောရှိစီမှာတည်ယူခဲ့တယ်အဲ့တော့ဘုရားတခင်ကမောရှိမသိခင်ကလည်းတည်ယူနေမှာဘုသူ့လေယောရှုကိုဣသရေလလူမျိုးတွေကောင်းဆောင်ပြပြတကယ်ရွေးတော့ခဲ့တယ်။ဒါကြောင့်တကယ်တော့ယောရှုကဘုသူ့ရဲ့တပည့်လေမောရှိရဲ့တပည့်။ဒါနဲ့သူကသူအဲ့တည်ယူမောရှိရဲ့အသက်တာတစ်ခုလုံးကိုသူမျက်စိနဲ့မြင်နေနားနဲ့ကြားနဲ့လက်တွေ့ခံယူလိုက်တဲ့အခါမှာသူကိုယ်တိုင်ကတကယ်ခံယူတယ်။အဲ့ဒီခံယူတဲ့အတိုင်းသူအသက်ရှင်တယ်။အဲ့တော့အသက်ရှင်တဲ့အတွက်ကြောင့်လူတွေကတော့လူတွေကသူ့ကိုချစ်တာတခြားတာဖယားကပဲသူ့ကိုမောရှိနေပဲပြန်ပြီးရွေးပောက်တဲ့အခါမှာလူမျိုးတော်ရဲ့ကောင်းဆောင်ဣသရေလသမိုင်းကိုတစ်ခါတစ်ခါနဲ့ပြောက်တော့ပြောင်းလဲစေတဲ့ဆရာတယောက်ဖြစ်သွားတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဖယားသခင်ဖြစ်စေခြင်းကဒါကျွန်တော်တို့ဘုရားခရိယာတယောက်အနေနဲ့ဟောနော်ငါနေတိုင်းတလေကိုနေတယ်ဖျားချောင်းသွားတယ်အဲတော့ခိုင်းနံငါလောက်တယ်ငါအစေခံနေတာပဲငါပါဝင်နေတာပဲငါတက်တက်ဖက်ကအစေခံတာပဲဒီဘုရားမှာကျွန်တော်တို့ကျေနပ်ဖို့မဟုတ်ဘူးကျွန်တော်တို့ဖြစ်ရမှာကဘသူ့လိုလဲခရစ်တော်ရဲ့နောက်လိုက်တပည့်တော်တွေလို့ဖြစ်ရတယ်ယောရှုကဲတို့တပည့်ခံပြီးဆရာဖျားတဲ့ကရွေးတော့တဲ့ဘောင်းဆောင်ကြောက်ဖြစ်သွားတယ်လို့ကျမတို့ဘဝဟာလေဖယားတကယ်ဒီနေ့အလိုကိုရှိတယ်တကြောင်ဒီနေ့ဒီကျမ်းစာထဲမှာငါတို့တို့ဒီငါစကားကို
နားထောင်၍ငါနောက်သို့လိုက်ကြ၏ကျမတို့ခရစ်တော်နောက်လိုက်ရဆိုဒါဓမ္မဟောင်းမှာရောဓမ္မသက်မှာရောပေါ်ပြထားတဲ့တာခရစ်တော်ရဲ့နောက်လိုက်တပည့်တော်ဆက်ဖြစ်ပေါ်တာဒီနေ့ဖခင်ရဲ့နှုတ်ကပတ်တော်မှာကျမတို့ဆရာရှိပဲအဲ့ဒါဆရာရှိမှာတည်ယူရမယ်နားခံရမယ်လိုက်လျှောက်ပြီးမှအသက်ရှင်ရမယ်အဲ့လိုဖြစ်တဲ့ခါကျမှကျမတို့ဘာဖြစ်မလဲတပည့်တော်ဆက်ဖြစ်လာတပည့်တော်ဆက်ဖြစ်လာပြီဆိုယောရှုကဲ့သို့တမန်တော်များကဲ့သို့ဖခင်တခင်ကပြန်ပြီးမှကိုဆရာနေရာမှာကျမတို့ပြန်ထားမှာခရီးရရဲ့ဘဝမှာတပည့်လည်းဖြစ်ရမယ်ဘာလည်းဖြစ်ရမလဲဆရာလည်းဖြစ်ရမယ်တပည့်ဘဝနဲ့ပဲကျမတို့ကျေနပ်ဖို့ဘာလို့လဲဖခင်တခင်ကတော့သူ့အတွက်နှလုံးသားမှန်စွာနဲ့အစေခံတဲ့သူမျက်နှာချိမြောက်တယ်ဗျာစေနလုံးနှိမ်ချတဲ့သူတွေချင်းမြောက်တဲ့ဖျားဖြစ်တယ်ဆိုတာဒီနေ့ဖော်ပြချင်ပါလေเนาะဒါကဒီနေ့တပည့်တော်စတယောက်ရဲ့ဘဝအသက်တာမှာဖြစ်ရမယ်အကြောင်းအရာဖြစ်ပါတယ်ကဲဒီနေ့ကျွန်တော်ခရအသက်တာနဲ့တပည့်တော်ဆက်ဖြစ်ခြင်းဆိုတော့တပည့်တော်ဆက်ဖြစ်တဲ့အခါမှာပထမဦးဆုံးကျမတို့အသက်တာမှာဘာကဆရာလဲတပည့်တော်ဆက်ဖြစ်ဖို့ရန်အတွက်ကျမတို့ရဲ့ဘဝမှာဘာနဲ့အဆပ်ပြုရမလဲဘာလို့လဲဘာနဲ့ဆပ်မလဲအမေဒီဘဝမှာဘာနဲ့တော့ဆပ်မလဲအခုခုခုကျမတို့ဖြစ်နေတာပဲကြည့်လိုက်ဖြစ်နေတယ်ခရိယာတက်တာဖြစ်နေတယ်ဟမ်ဘာနဲ့ဆောက်ပါလဲယုံကြည်ခြင်းဟမ်တင်ယူခြင်းတင်ယူခြင်းအခုကျမတက်ဒီမနဲ့တင်နေတဲ့အမှုဦးတော့ခရိယာတယောက်ကျမတို့ခရိယာတယောက်ဖြစ်ပြီခရိယာတယောက်ကနေနေပြီးမှကျမမလိုက်ဘုရားဆာမေးတာကြောင့်တော့ဖိတ်တပည့်တော်ဆက်တယောက်ဖြစ်ဖို့ရန်အတွက်နံပါတ်1အနေနဲ့ကျမတို့အသက်တာမှာပါအရေးကြီးဆုံးလေဆိုတော့ဖယားတကယ်ရဲ့နှုတ်ကပတ်တော်နှုတ်ကပတ်တော်နှုတ်ကပတ်တော်မရှိဘူးဆိုလို့ရှိရင်ယုံကြည်ခြင်းကလည်းမဖြစ်မလဲရပ်တန့်နေမှာပဲကိုကဒီအစ်စ်မှာပဲရနေမယ်။ဖခင်ရဲ့နှုတ်ကပတ်တော်ကျမတို့မဖြစ်လေ။ဒီနေ့တမျိုးကြားရတယ်။ဒီကိုဖတ်လိုက်တယ်၊ကိုစင်ကျင်လိုက်တယ်နော်။အဲ့ဒီခါရောက်တော့ကိုရဲ့ဘောမှာနှုတ်ကပတ်တော်ကတနေ့ပြီးတနေ့ကျမတို့ဘာဖြစ်မလဲ။ရင့်ကျက်တဲ့ခရိယာတက်တာဖြစ်လာမှာဖြစ်တယ်နော်။ဒီနေ့34ဟေရှာယ34:6ကကြီးမှာဟေရှာယ34:6ခါကြီးမှာเนาะဘုရားသခင်ကဘာပြောထားတယ်လဲထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုကြည်ရှု၍ဖတ်ကြလောဟေရှာယကဒီနေ့ကျွန်တော်တို့ခရိယန်တွေကိုပြောနေတယ်ဘာလို့ဖို့လဲထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုကြည့်ရှု၍ဖတ်ကြပါကျမတို့ခရိယံရဲ့အသက်တာမှာတချို့ခရိယံတွေရဲ့အသက်တာမှာကျမ်းစာဖတ်တာအရန်ပြင်းတယ်နော်ကျမ်းစာဆက်တာအရန်ပြင်းရတယ်တခြားအစီအစဉ်ဟိုဥမာတော့ဆက်ဆောင်ဆာဗစ်လုပ်မယ်ဆိုလူတွေကအရန်ကြော်ကြတယ်ကျမ်းစာဆက်တာအရန်ပြင်းတယ်ကျမ်းစာဖတ်တာအရန်ပြင်းတယ်စိတ်ပေါ်မှာဒါမင်းဖယားတကယ်ဒီနေ့ကျမတို့သတိပေးနေတယ်ဟေရှာယအနာဂတ်ကျမ်း34:6ခါချင်းမှာ
ဖယားတကယ်ထောင်ရချက်ဖို့ကျန်းစာကိုတဲ့ဖတ်ကြပါဆိုအမှန်ပေးတာနော်ဒီနေ့ယုံကြည်သူတယောက်ကဝိညာဉ်ရည်ရနဲ့ပတ်သက်ပြီးကောင်းချီးမင်္ဂလာလိုချင်တယ်တပည့်တော်ဆက်တယောက်ပြည့်စုံဆိုကျွန်မတို့ဘာလုပ်ရမယ်အလုပ်ကဘာလဲတမားကျန်းစာကိုဖတ်ရမယ်တမားကျန်းစာကိုတည်ယူရမယ်ကျားတမကျန်းစာကိုခိုင်ပြီးနှလုံးသွင်းပြီးသိရှင်ရတမကျန်းစာကိုဘာမှမသိတဲ့ခရီးရနေများရှိတယ်ကျွန်တော်ဘာကောင်းရောက်ပြီးတဲ့အခါမှာကျန်းစာကြာရည်တယ်လဲဆိုအယောင်ဝန်းနေစားပေါ့လေဘာမှပြရလာကြတယ်ကျန်းစာနှစ်ချက်နဲ့တော့ခံပြီးပြီလားခံပြီးကဲတန်းအဘရံကိုသိလားမသိဘူးယောရှုဘုသိလားမသိဘူးပေတရုဘုသိလားမသိဘူးတစ်ချက်ကလာခံပြီးပြီလားခံပြီးပြီမိယောကလာခလာတဲ့ကျွန်တော်တို့ယုံကြည်သူတွေကျွန်တော်တို့သိတာကတဲ့အာဒမ်နဲ့ဧဝအုပ်ပဲသိတယ်အဲ့တော့အများကြီးတွေ့ရတယ်ကျွန်တော်တို့ခိုင်ရနေရတယ်ဘုံဖွားတက်တာကပေါ့ပြစ်ပြစ်နဲ့လေဖယားတကယ်ကိုယုံကြည်တယ်ဖယားတကယ်ရစကားတော့မကြောက်မခံမှုချင်မှုမဖတ်ချင်မှုမလိတ်လာချင်မှုအဲ့လိုအသက်ရှင်တဲ့ခရိယာနဲ့အများကြီးရှိတယ်။လောကနဲ့ဆက်ဆိုင်တဲ့ရာမေးလက်အကုန်လုံးသိတယ်။ Facebook နဲ့ဆိုင်တဲ့ရာမေးလက်အကုန်လုံးသိတယ်။တမန်ကျောင်းတော်ရဲ့နှစ်ချင်းမင်္ဂလာလက်ခံပြီးမိသားစုဘာဖြစ်လဲ။မိဟုတ်ခလာလာတယ်ဘာမှမသိဘူး။အရာဖျားတကဘလောက်ဝမ်းနေမလဲ။သူ့ကိုယုံကြည်တဲ့သားသမီးတွေကသူရဲ့တောက်တော့ထွက်စကားမှာစိတ်မရှိဘူးကျမတို့သားသမီးတွေမိဘစကားနားမထောင်တဲ့အခါကျမတို့အရင်မိဘတွေဒေါသထွက်တယ်လေဘုရားသခင်ကျမတို့ဘလောက်ဒေါသထွက်မှလဲဘလောက်ကျမတို့တို့ဝမ်းနေမလဲဒါကြောင့်ဒီနေ့ခေရှာရောက်ကိုကျမတို့ဒီနေ့နှိုးဆော်ပါတယ်ဘုရားသခင်ရဲ့တမန်ကျမ်းစာကိုကြည့်ရှုပြီးမှဖတ်ကြပါဒီနေ့တဏ္ဍတတ္တူတွေတော့ကိုယ်ကိုယ်တိုင်ကတပဲ့တော့စက်တကယ်ဖြစ်ချင်တဲ့နှလုံးသားရှိမယ်ဆိုတဲ့ရဲ့အတ္တဟာတမာကျမ်းစာအဖြစ်တိဆောက်ဖို့ဖြစ်တယ်။တမာကျမ်းစာအဖြစ်ခွန်အားယူပြီးမှအသက်ရှင်ဖို့ဖြစ်မယ်။ဟေရှာယရဲ့တိုက်တွန်းလို့ဆိုချက်တုတ်ဒီနေ့ပြန်လက်ခါကျယူသွားရပါတော့။ပြီးတော့မတ်တဲလီလေးကိုဒီနေ့ကျမတို့ကြည့်တဲ့အခါမှာလည်းနော်မတဲလေးလေးမှာပါတွေ့ရတယ်အဲ့ဒါလေးဖတ်ပေးပါမမဲလေးအမဲလေးသာကောင်းတယ်ဘူးတွေ့တွေ့ဘူးပဲပြလဲရှိရေပလဲဟုတ် issue ကလည်းဒီလိုပါဒါတကယ်ယေရှုဖျားရအမိတ်တော်နော်လူဟာတဲ့မုတ်အားဖြင့်အသက်မွေးရမှာမဟုတ်ဘူးဒီကြီးကျမတို့ခန္ဓာဒီခန္ဓာကြီးဆံရတဲ့တည်းဟုတ်တော့ဒီခန္ဓာတွေဘာလုပ်ရမလဲငါခန္ဓာကိုလှပအောင်မလို့လုပ်ရမလဲငါခန္ဓာကိုဘလို့လှပဟိုဘာအတူအားရှိအောင်ငါဘာဆားရမလဲဘာအားစိစားမလဲဒါကြတော့ဘာလဲမေးတိုင်းတိလို့တကယ်လေးလုပ်တယ်ဒါပဲကျွန်တော်တို့ဝိညာဉ်အတွက်ကျွန်တော်တို့ရဲ့ဝိညာဉ်ရင့်ကျက်ဖို့ကျွန်တော်တို့တပည့်တော်ဆက်တယောက်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ရဲ့ဝိညာဉ်စားရမယ့်အစာတုတ်ကပတ်တော်ဖတ်ဖို့ကြတော့ကျွန်တော်တို့ပြင်ကြတယ်တမန်ကျမ်းစာခံယူဖို့ကြတော့ပြင်ကြတယ်ဟုတ်တယ်နော်ဖြစ်ပါလေအဲ့တော့ကြောင့်ဒီနေ့တခင်ခရစ်တော်ကျွန်တော်တို့ပြောနေတယ်မင်းတို့ရဲ့ခန္ဓာအတွက်နေလို့နေတိုင်းနေတိုင်းအသက်ရှင်လို့ဝိညာဉ်အတွက်တပည့်တော်ဆက်တယောက်ဖြစ်ဖို့ရန်အတွက်နေလို့ရဲ့အသက်တာမှာနေတိုင်းနေတိုင်းကျမ်းစာဖတ်ပါအဲ့ဒီကျမ်းစာကိုဖတ်ပြီးအဲ့ဒီကျမ်းစာအတိုင်းအသက်ရှင်မှာဆိုဒီချက်ပဲကကျွန်တော်တို့
စကားပြောလို့ရှိပါတယ်ဒီဒီသင်ကျမ်းစာကိုမဖတ်ဘူးဆိုလို့ရှိရင်နော်တဲ့အသက်ရှင်ခြင်းအသက်တာဘာပြောတော့မလဲဖယားရဲ့လူဘတ်တော်မဖတ်တာဖယားတကယ်ဘလို့အသက်ရှင်မှာဘာလို့မှာဘလို့ဆုတောင်းလို့ဘာသိမလဲမသိတဲ့အခါမှာကိုယ့်ရဲ့ဖယားကိုဝတ်ပြုတာဖယားကိုဆုတောင်းတာကျုပ်ကအသက်တာဇာတိတဘောကြီးနဲ့ဇာတိခရိယာတယောက်ရဲ့အသက်ရှင်ခြင်းပဲကိုယ့်ရဲ့အသက်တာမှာတမာတရားဒီထဲမှာအသက်မရှင်ဘူးဆိုလို့ရှိရင်ကိုယ်ဇာတိခရိယာပဲဒါကြောင့်ဆုတောင်းရင်လေတောင်းချင်တာဟုတ်ကိုယ်ကတောင်းတာတက်တဲ့ခံရင်လေကိုယ်ကြံ့ကြလို့တက်တဲ့ခံဒါလည်းအားလုံးကဘာလို့လဲဖယားသခင်ရဲ့အဓိကကဖယားသခင်နှုတ်ခတ်တော်နှုတ်ခတ်တော်ကိုမဖတ်လို့ရှိရဲ့အတိနဲ့ပဲဇာတိနဲ့ပဲဇာတိခရိယာပြောက်ပတ်တယ်ဘာလို့လဲကိုယ်ထဲမှာနှုတ်ခတ်တော်မရှိဘူးလေသင်နှုတ်ခတ်တော်ကိုတကယ်ဖတ်မယ်တကယ်လိမ့်လာမယ်တကယ်ခံယူမယ်ဆိုတဲ့အထဲမှာနှုတ်ခတ်တော်အသက်ရှင်မှာဒါကရှင်းချင်းနောက်ဘက်တော့ကိုယ်တက်တာမှာရှိချင်းဖြစ်လာတယ်။တိချင်းကနေနေပြီးမှရှိချင်းအခုခရိယာနဲ့အများဆိုတိချင်းနဲ့ပဲအသက်ရှင်တာ။နောက်ဘက်တော့ကိုတိတယ်။မတိတော့ဘူးတိတယ်။ဒါပေမဲ့မှာမဖြစ်လဲ။အတိနဲ့ပဲဇာတိအနေနဲ့ပဲတိတဲ့အခါမှာဇာတိနဲ့ဇာတိခရိယာနဲ့ဖြစ်ဖြစ်အနေပဲအသက်ရှင်တာ။ဇာတိခရိယာနေကတော့ကပတော့အတိတဲ့လည်းပဲအတိနဲ့ပဲသွားနေ။သွားနေတဲ့အတွက်ကြောင့်ကိုယ့်ရဲ့အစေခံချက်ကိုယ့်ရဲ့မိသားစုကချစ်ချင်းနဲ့တောင်ခိုင်တော်ရဲ့ချစ်ချင်းနဲ့တောင်မပွားနိုင်လို့ကိုယ့်ရဲ့အစေခံချက်မလို့ဖျောက်ဖို့တော့မထင်ရှား။တာကျမပြောရဲနော်။အဲဒီကနေနေပြီးကျမတမန်ကျမ်းစာကိုဖတ်မယ်ခံယူမယ်နှလုံးသွင်းမယ်အသက်ရှင်လာတဲ့အခါရောက်ဖို့ကပါလေ။ကိုယ်အထဲမှာနှုတ်ကပတ်တော်အသက်ရှင်သွားတယ်ရှိချင်းနှုတ်ကပတ်တော်ရှိလာတယ်အဲ့လိုရှိလာတဲ့အခါကျမှဒီနေ့ကျမတို့ကတပည့်တော်ဆဲဖြစ်နိုင်မှာဖြစ်တယ်ဒါကြောင့်ဒီနေ့နဲ့စပြီးပါတော့နော်ကိုယ်တပည့်တော်ဆက်တယောက်ဖြစ်ချင်တယ်ဆိုရင်တမန်ကျမ်းစာဖတ်ပါလေ့လာပါခံယူပါနှလုံးသွင်းပါအသက်ရှင်ပါနော်ယောဘ30:6တော်မြတ်ကပ်ယုံကြည်ခြင်းဉာဏ်ရှင်လည်းချင်းချင်းလေးဖတ်လေဟုတ်ယုံကြည်ခြင်းဉာဏ်ရှင်အဖြစ်ဖြစ်ဉာဏ်ရှင်ဒီလည်းဘုရားခင်စကားတော်အဖြစ်ဖြစ်အင်းဒီနေ့ကျမတို့ယုံကြည်သူတွေဖြစ်တယ်ဘသူယုံကြည်လဲသခင်ယေရှုဖျားကိုကယ်တင်တဲ့သခင်ယေရှုဖျားကိုယုံကြည်တယ်။အဲလိုသင်ရဲ့ယုံကြည်ခြင်းပုံပြီးမှယဉ်ကျေးဖို့ရတဲ့သင်ကြားလာခြင်းလို့လေ။ကြားလာခြင်းလို့လေ။အဲလိုကိုကြားရမယ်ဟာကဘာလဲ။ဖျားစကား။ဖျားစကားဆိုတာလောကပတ်တော်တော်မှာနှုတ်ကပတ်တော်ကိုကိုမကြောက်ဘူးတော့မခံယူဘူးကိုယ်တိုင်လည်းမဖတ်တဲ့လူတယောက်ရဲ့အတ္တတာမှာနော်ဘယ်တော့မှသူ့ရဲ့ယုံကြည်ခြင်းကတတ်နေမှာသူ့ရဲ့ယုံကြည်ခြင်းကတတ်နေမှာဟိုးတခါလေးယဉ်ကျေးမှုဆိုတာမရှိကျမအရန်ခေါ်အားယူတဲ့တစ်ခုလေးရှိရတယ်နော်ဆရာကြီးသူကမေးမိတယ်သူကပြောတယ်ဆိုပြတော့တတိယမှာပြန်ပြောမှာနော်သူကပြောတယ်ဆိုကျွန်တော်ကတဲ့ဘုရားသခင်ရဲ့အမှုတော်ဆောင်တဲ့အခါမှာတဲ့ကျွန်တော်ရဲ့ယုံကြည်ခြင်းကိုလူတွေအလဲမှာယဉ်ကျေးဖို့ကျွန်တော်ရဲ့ယုံကြည်ခြင်းကိုပြချင်တာတဲ့ဒါလေတဲ့ดูท่องเด้พระภิกษุสิมาจิตตุเนี่ยยุ่งจิชิงโหยิ่งเจ๋เสบาพระภิกษุจิตตุเนี่ยยุ่งจิชิงโหหลูริอ่ะตุ่ยเมียนคันตุ่ยเมียนคันซาบิมาหลูริเนี่ย
အတွက်ကျွန်တော်ပုံပြတဲ့ကောင်းဖြစ်ဖို့ရအတွက်တစ်ချိန်လုံးဖူတောင်းနေဒါပေယုံကြည်ခြင်းကပုံပြီးမှရင့်ကျက်မှုမရှိဘူးတဲ့ဒီတိုင်းဒီတိုင်းပဲဒါနဲ့တဲ့သူကြတော့ဖားလိုက်တဲ့အခါမှာဒီယောမခန်းကြီးတဆဆက်ခုံမှုသူတော့ဖတ်တယ်ဖတ်ဖတ်တဲ့အခါမှာယုံကြည်ခြင်းဆိုတာကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းကလည်းဘယ်ကလဲဖယားတကယ်ရဲ့စကားတော်အဖြစ်ဖြစ်တယ်ဆိုတော့ကြမ်းပိုက်ကိုသူတွေးလိုက်တဲ့အခါမှာအိုးငါရဲ့ယုံကြည်ခြင်းရင့်ကျက်ဖို့လေလူတွေရှိမှငါရဲ့ယုံကြည်ခြင်းကိုတက်တင်ပြဖို့ကငါတမာကျမ်းစာကိုနာနာဖတ်ရမယ်အဲ့ဒီတမာကျမ်းစာကိုနာနာဖတ်ပြီးမှငါနှလုံးသွင်းပြီးထိုတမာကျမ်းစာပေါ်မှာငါယုံကြည်ခြင်းကိုတည်ဆောက်ပြီးမှအသက်ရှင်ရမယ်ဆိုသူနားလည်လာတယ်ဒါနဲ့တမာကျမ်းစာကိုဖတ်ရင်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 လေသူရဲ့ဘဝတက်တာမှာအိုးဘဝသူ့ယုံကြည်ခြင်းကရင့်ကျက်လာတယ်ဆိုတော့ဒီနေ့သူဖော်ပြတာလေးရှိပါတယ်ဒါမှမေ့အဲ့ဒါကြောင့်ဒီနေ့တဲ့ရဲ့အသက်တော်မှာတပည့်တော်ဆက်ဖြစ်တဲ့ခြင်းနဲ့တဲ့ရဲ့ယုံကြည်ခြင်းကရင့်ကျက်ပြီးမှတပည့်တော်တယောက်ရဲ့အသက်ရှင်ခြင်းအသက်တော်မှာအသက်ရှင်နေလို့ရှင်ကျက်လို့ဆိုရင်သူ့တဲ့ရဲ့ယုံကြည်ခြင်းကဘယ်မှာလဲတမာကျမ်းစာဖတ်ခြင်းတမာကျမ်းစာလေ့လာခြင်းတမာကျမ်းစာကိုဒီနေ့ခံယူနှလုံးသွင်းခြင်းကနေပြီးအသက်ရှင်ဖို့လိုတယ်ဒါမှတဲ့ရဲ့ယုံကြည်ခြင်းကဘာလဲသမတရားပေါ်မှာယုံကြည်တဲ့ယုံကြည်ခြင်းကိုတရားရှိပြီးပါဘုံဝအသက်တာမှာရင့်ကျက်ခြင်းနဲ့တပည့်တော်ဆက်ဖြစ်လာမှာဖြစ်တယ်ဆိုတဲ့ဒီနေ့ပေါ်ပြထားပါတယ်အများကြီးကပေါ်တော့နောက်တစ်ခုကကျွန်တော်မာရိနဲ့မာသဒါလည်းမပြောမပြီးဘူးနော်မာရိနဲ့မာသကျွန်တော်အလုံးသိတယ်ဘေတနီယောအကြောင်းလေးပေါ့နော်တခင်ခက်တော့ပါပြောတယ်မာရိမူကကောင်းတော့ဖို့ရွေးယူပြီးဘာသူမှလူယူလို့မရအရင်ကောင်းတယ်လို့မာရိရဲ့ရွေးချယ်မှုကဘာလဲတခင်ယေရှုဖျားကဘာလို့ဒီလောက်တောင်မာရိကိုချီးမွမ်းတာလဲကောင်းတော့အဖို့ကိုရွေးယူပြီးဘာကိုရွေးယူရလဲခရစ်တော်ဖျားသူ့အိမ်ရောက်လာတဲ့ဆောင်ခရစ်တော်ရဲ့ခြေလိုရင်းမှာပြန်ပွင့်ပြီးမှာခရစ်တော်မှာပြောမလဲခရစ်တော်ရဲ့အသားလို့ခရစ်တော်ကပြောရဲစကားတွေနာခံဖို့သူ့ပလုံးသားတွေသူ့ရဲ့အသက်တာတစ်ခုလုံးပြင်ဆင်ပြီးပါဟိုင်းနာကျမတို့တစ်ခါတစ်ခါရရင်အဲ့တဲ့ဝတ်ကိုအဓိကထားတဲ့ကမှကျမတို့အဲ့ကိုခံယူရမယ်တကယ်ကျမတို့ရဲ့ဘဝအသက်တာတို့ခံယူရမယ်နှုတ်ခတ်တော်ချုံချုံသွားတယ်များရှိမာတာကတော့တည်တဲ့အတိုင်းသူအများကြီးရှုံးသွားတယ်အဲ့ဒါနဲ့မခရစ်တော်ပြားမာရိကိုတုံတင်နဲ့နှုတ်ပတ်တော်တခုမှမရလိုက်တော့ဒါကြောင့်ဒီနေ့ကျမတို့ကမာရိကဲ့သို့ကောင်းသောအဖို့ကိုရွေးပြီးပါဖယားတကယ်နှုတ်တော်ထွက်တရားကိုခံယူပြီးမှုလျော်ပြီးမှအသက်ရှင်မဆိုရင်ကျမတို့ရဲ့ဘဝအတ္တတာတကယ်တပည့်တော်စစ်တည်ဖြစ်နိုင်တယ်ဆိုဒီနေ့ခေါ်ပြချင်ပါလေเนาะဆိုတော့ဘေလိယောသားအကြောင်းကိုဒီနေ့ကျွန်တော်တို့စဉ်းစားတဲ့အခါမှာလဲเนาะတမန်တော်ဆက်ခွန်30ဆက်နှစ်မှာပေါ့เนาะကြည့်တဲ့အခါမှာဘေလိယောသားတွေကထူချာဒီနေ့အားလေးအရေးကြီးလို့မပြောတော့ဘူးလို့ဟိုပါလေသူတို့မျိုးကဘသူပဲရှင်ပေါ်လို့လို့ပုဂ္ဂိုလ်ကြီးတွေတရားလာဟောရင်တော့မှသူတို့မလုပ်တဲ့လေဒီရှင်ဘောလို့ဟောတဲ့တရားတွေဟာဒီဘက်ကတမာကျမ်းစာနဲ့တိုက်တလားမခိုက်ဘူးလားဆိုတော့သူတို့ဘာလုပ်ကြလဲတမာကျမ်းစာနဲ့ရှင်ဘောလို့ဟောတဲ့တရားကိုပြန်ပြီးမှချိန်ထိုးတယ်အဲ့လိုချိန်ထိုးပြီးမှတမာကျမ်းစာနဲ့ညီညွတ်တယ်ဆိုသူတို့ကဘာလဲခိုင်ယူတယ်တမာကျမ်းစာနဲ့မညီညွတ်ဘူးဆိုလုံးဝအဲ့ဒီတရားဟောတာတွေဘာဖြစ်လဲတုန်တင်ချင်းတယ်ဟောကြားခြင်းလို့တော့ပယ်လိုက်တယ်ဆိုဘေရီမျိုးသားတွေထူးခြားပွားဒါကြောင့်ဒီနေ့ကျမတို့ယနေ့ကျမတို့ပြဿနာခရိယပြဿနာပါလေယုံကြည်ခြင်းလွဲမလာလေများရှိတယ်နော်ဟာတယောက်အဟောပြောကောင်းတဲ့လူတယောက်ကယေရှုအဖြစ်ချမ်းသာပြီယေရှုအဖြစ်ချမ်းသာပြီ
တခါလဲဆူတောင်းလက်လက်ပါပါလဲရွှေမုံတွေထွက်လာမယ်ဟာအရက်ကူတယ်လို့အရက်ရှင်ပဲယေရှုအဖြစ်အာအဲ့ဒီထဲမှာဒီနေ့ကျွန်တော်ခိုင်းရနေအထဲမှာတမန်တရားမရှိတဲ့ခါမှာမပြောဖွင့်နေကြကျန်လာမှာဒါပါလားပေါ့ဒါမဲ့မပြက်လဲအဲ့ဒီလူတွေကတမန်ကိုယ်တိုင်ကျန်စာမဖတ်တဲ့လူတွေကျန်စာမဖတ်တဲ့ခါမှာကျန်စာကိုမခံယူတဲ့ခါမှာတို့ကပါလဲဆရာသမားတယောက်ဟိုးလိုက်တဲ့အပေါ်မှာတို့ကပါလဲတို့ရဲ့ယုံကြည်ခြင်းကိုတိဆောက်တာဒါဒီနေ့ကျွန်တော်ခရီးရတက်တာမှာအရေးကြီးတယ်နော်ဟိုကိုင်းကူးလိုက်ဒီကိုင်းကူးလိုက်နော်ဟိုအသင်းတော်ပြောင်းလိုက်ဒီအသင်းတော်ပြောင်းလိုက်ခရစ်ယာန်လေးယုံကြည်ခြင်းကျွန်တော်တို့ရဲ့ယုံကြည်ခြင်းကလေနော်တမန်တရားပေါ်မှာမတီးဆောက်တဲ့ခရစ်ယာန်လေးအဲ့လိုပဲဟိုအသင်းတော်ပြောင်းသွားလိုက်ဒီအသင်းတော်ပြောင်းသွားလိုက်နော်ဟိုရောက်ဒီရောက်တိုးလေအဲ့တော့ကျွန်တော်တို့ဒီနေ့သင်ရဲ့အသက်တော်မှာအဲ့လိုခရိယံဘဝကနေနေပြီးမှပါလေတပည့်တော်ဆက်ဖြစ်တယ်ဆိုရင်ယနေ့တဲ့အတ္တမှာအလို့အရေးကြီးဆုံးနံပါတ်၁ကနှုတ်ကပတ်တော်ဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်ကအသိနဲ့သိတဲ့နှုတ်ကပတ်တော်မဟုတ်ဘဲနဲ့ကိုယ့်ရဲ့အတ္တမှာနှုတ်ကပတ်တော်ရှိလာဖို့နှုတ်ကပတ်တော်ကဒီထဲမှာရှိပြီးမှအပင်ပေါက်ပြီးအသီးသီးပြီးမှထိုနှုတ်ကပတ်တော်နဲ့အသက်ရှင်မှာဆိုရင်ဒါတဲ့အတ္တမှာတပည့်တော်ဆက်ဖြတ်နိုင်တယ်။အဲလိုနှုတ်ကပတ်တော်ကကိုယ့်အသက်တာထဲမှာအသက်ရှင်လာပြီဆိုခရိယံတယောက်ရဲ့အသက်တာခရစ်တော်နဲ့ပြောင်းလဲရမယ်။လူမီဒီကခရစ်တော်နဲ့ရှိလေအသက်ပြုပြင်သောတော်ဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြကုန်၏။ထိုတို့ဖြစ်သောဘုရားသခင်၏တကူတော်ကြောင့်ဖြစ်တယ်။ဆောသိရဲ့အသက်တာမှာနော်နှုတ်ကပတ်တော်သင်သက်တာမှာအသက်ရှင်လာပြီဆိုလို့ချင်ပါဖြစ်မလဲ။ဘဝကလေဘုရားသခင်ကသူ့ရဲ့တကူတော်နဲ့ပြုပြင်ပြောင်းလဲသောပေးပြီ။ပြောင်းလဲသွားတယ်ဒီကြောင့်ဒီနေ့ကျမတို့ရဲ့လူဟောင်းဘဝကျမတို့ရဲ့ဘဝကလူတက်ဘဝဖြစ်သွားတယ်ဘာလို့လဲကိုယ်အထဲမှာခရစ်တော်ရှိလာတယ်ခရစ်တော်ရှိတယ်အဲ့ဒီခရစ်တော်ကကျမတို့ရဲ့အသက်တာကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်ကိုဘာလို့ပေးလဲသူ့ရဲ့တကူတော်နဲ့ပြောင်းလဲပေးတယ်ဒါတော့ကာရဏီအနေနဲ့တော့အထူးဟောစရာမလိုပါဘူး။အဲဆိုအလုံးသိတယ်။ဒီမှာကိုထွန်းမင်းသွေးလို့ကိုဆိုင်ဥဆိုင်ထုံးဥလို့လို့ကျမတို့အများကြီးပဲခုလိုတခြားတဲ့တော်တွေရောက်သွားရပြီနော်။တကယ်ဗုဒ္ဓဘာသာအဆက်ကနေနေမှဒီရောက်တဲ့အခါရမှဘုရားရဲ့နှုတ်ကပတ်တော်ကျမ်းစာတင်းတင်းကိုထွန်းမင်းသွေးဆိုနှစ်နှစ်လားသုံးနှစ်လားတော့တေးတေးသမာတရားကသူ့အထက်မှာရှိလာတဲ့အခါမှာตัวตุปองแลคริตโตเยปุติเจ้ามาปองแลก็โกสั่นทุ่งละติมามลาเตปูอิยิงครับปออุเตปออุเมือเตมีเอ๊ะนิชิคามแลตุจม่าโอกะติเปเปเสียสิมาเสียนตัวเน่เน่มาเบตัวจม่างูบีลาเปียวเรตุอเมเฟเรียเตตุอเมยเผ็ดเมจม่าตุสุตองเปเรสุตองเปมาตะมีယုံကြည်ခြင်းဆိုတာကောင်းကင်နိုင်ငံရောက်ဖို့ဘုရားသခင်ထံရောက်ဖို့အမေအဖေရဲ့ယုံကြည်ခြင်းကိုမှီးလို့မရဘူးလို့နော်ယုံကြည်ခြင်းကပုဂ္ဂိုလ်တည်ဆောက်ရမယ်မိဘတွေဆိုတာတမီးခရိယံစက်ဘာနဲ့ခရိယံဖြစ်ပြီးဆိုတမီးကအများကြီးမေတ္တာပြလိုက်တနေ့နားလည်လာမယ်လို့သူအားပေးအဲ့ဒါနဲ့သူတကယ်ပဲသူဆုံးဖြတ်ချက်ချက်ပြီးခရစ်တော်ယုံကြည်ဒီနေ့ဒီအရာချက်စရာကောင်းတယ်နော်အရာကိုဟိုကဲပုံသက်တေကောင်းအများကြီးပြတယ်အဲကြောင့်ဒီနေ့ဒါတော့ကာရဏီနေရတော့အများကြီးပြောဖို့မလိုတော့ဘူးเนาะဆိုတော့နံပါတ်1နှုတ်ကပတ်တော်နံပါတ်2ကပါလေတကယ်ခက်တော်နဲ့ပြောင်းလဲရမှာဒီထဲမှာတစ်ခုပြောကျင်တာကျွန်မတစ်ခုပြောကျင်တာဟာเนาะခ
ခရစ်တော်၌ပြောင်းလဲခြင်းခရစ်တော်၌လူသက်ဖြစ်ခြင်းဘုရားသခင်ရဲ့တကောတော်ကြောင့်ဖြစ်တယ်ဒါနဲ့လူအပိုင်းကဘာဖြစ်မလဲတကယ်ပဲနှုတ်ကပတ်တော်ကိုအထဲမှာအသက်ရှင်တဲ့လူဖြစ်ရမယ်ထို့နှုတ်ကပတ်တော်ခံယူအသက်ရှင်တဲ့လူဖြစ်ရမယ်အဲ့ဒါကိုဒီနေ့ကျွန်တော်တို့ယုံကြည်သူတွေတော်တော်များများကဘာဖြစ်လဲဆိုတော့ကိုယ်ကိုယ်တော့ကယ်တင်ခြင်းရပြီလို့ပြောတယ်ဒါပေမဲ့အသက်တာကပြောင်းလဲခြင်းမရှိတဲ့ခရိယာလေးများကြီးရှိတယ်ကျွန်တော်တို့နော်အဲ့ဒါတွေ့ရတယ်ဟေးကတဲ့ချင်းရပြီလားရပြီရပြီရပြီခရစ်တော်ပြင်းနဲ့ပြောင်းလဲပြီလားပြောင်းလဲပြီပြောင်းလဲပြီပြောတယ်ဒါပေမဲ့သူရဲ့အသက်ရှင်ရဲ့အသက်တာကဘာဖြစ်လဲတကယ်ကိုခရစ်တော်နဲ့ဟောင်းတော်ရာတို့တိပြောင်းလဲ၍ခတ်သိမ်းတော်ရာတို့တိအသက်ဖြစ်ကြကုန်ပြီလူသက်ဘဝနော်ပြောင်းတော်အဲ့ဒီအဆက်မရောက်တဲ့ခရိယာနဲ့ကျွန်တော်တို့အရမ်းများတယ်။ကျွန်တော်ဖြစ်ရမှာကဘာလဲ။ရှောလူဘဝနဲ့ပေါ်လူဘဝဖြစ်သွားတယ်။တကယ်ပြောင်းလဲတဲ့လူတယောက်ပါ။ဘာလို့လဲဖျားသခင်ရဲ့တကူရုံနဲ့ကျွန်တော်ရဲ့အသက်တော်ကိုပြောင်းလဲပေးတာလဲ။အဲ့ဒီတကူရုံနဲ့ပြောင်းလဲပေးတဲ့လူတယောက်ပါရှောလူကလည်းပေါ်လူကဲတော့မဖြစ်ဘူးဆိုသူရဲ့အသက်တာတကယ်ပဲပြောင်းတဲ့စက်မှန်နဲ့ခရစ်တော်နဲ့ပြောင်းလဲခြင်းဆိုတော့မရှိဘူးကိုယ့်ကိုပြောင်းလဲတဲ့ခရိယာနဲ့ကိုယ့်ကိုပြောင်းလဲတဲ့ခရိယာနဲ့များရည်လေအခုဘာကောင်းပါရှိတဲ့တဲအောင်ဆရာတပါသူမိမအကြောင်းကိုယင်ဖွဲ့တယ်ယင်ဖွဲ့တယ်ယင်ဖွဲ့ပြီးသူဘာပြောလဲဆိုဟာလေအောင်နွေသူကတော့သူကသူခရစ်တော်နဲ့ငါပြောင်းလဲပြီးပြီငါကယ်တင်ခြင်းရပြီလို့တော့သူပြောတာပဲတဲ့ဒါပေမဲ့သူကတော့သူကတော့ပြောင်းလဲတာလည်းငါမတွေ့ဘူးတဲ့ဒါပေမဲ့သူလည်းပြောင်းလဲရပဲငါဆိုတော့တဲ့ငါဘာပြောရမလဲကျမတို့အဲ့ဒီအမျိုးသမီးလိုဖြစ်နေတဲ့ခရိယာလည်းအများရှိတယ်နော်ဒါကြောင့်ဒီနေ့တကယ်ကတော့ဗာလဲမိမိရဲ့နှုတ်ကပတ်တော်ကိုတက်တာမှရှိလာလို့ရှင်ဘာဖြစ်မလဲကိုအပြစ်တွေကိုနောင်တသိပြီးမှနောင်တနဲ့ဘုရားသခင်ထံပြန်လာပြီးမှဘုရားသခင်နိုင်တကယ်ပဲကိုယုံကြည်ခြင်းကိုတည်ဆပ်လို့ရတဲ့လူဟာဘုရားသခင်ရဲ့တကောတော်အားဖြင့်ကျွန်တော်တို့ရဲ့ဘဝအသက်တာကိုပြောင်းလဲပြီးမှဖြစ်တယ်ဒါမှရှောလူရဲ့ပေါ်လူကဲ့သို့ပြောင်းလဲမှကျွန်တော်တို့ကတကယ်ဆက်မှန်နဲ့ပြောင်းလဲခြင်းတပည့်တော်စစ်တရားရဲ့လက္ခဏာဟာအဲ့ဖြစ်တယ်နောက်တစ်ခုကကျမတို့ဒါကျမတို့ရိုးရိုးလေးပဲတန်တက်တယ်နော်တုံးရတော့တစ်ချက်မှလာခဲ့တကယ်တော့ကျမတို့ဟိုပါလဲအမပြေမှာပေါ့နော်ကျမတို့မိယိုးဖလာခရိယာနေရတော့အသက်35နှစ်လောက်ရောက်ရင်မဖြစ်လေကျန်သာမမတိချင်တိမတိချင်နေပါပြက်လဲ15နှစ်ရောက်ပြီတစ်ချက်ခါနဲ့လေကျွန်တော်တို့လည်းအဲ့ဒါထဲမှာပါပါတယ်တကယ်ဖြစ်ရမှာကဒါနှုတ်ကပတ်တော်ပြီးတော့ပြောင်းလဲရမယ်ပြောင်းလဲပြီးမှပါပြက်လဲနှစ်ချင်းမင်္ဂလာခံရမှာကျွန်တော်တို့ကဗမာပြည်ရဲ့အနေထားနဲ့ပေါ့နော်တခါလဲ15နှစ်လောက်ရောက်ပြီဟာသူအပြူဖြစ်နေပြီဟာလူပြူပေါက်စားဖြစ်နေနှစ်ချင်းခါနှစ်ချင်းခါဆိုခံခဲ့ကြတာလေနော်တကယ်ရတော့ဒါဖြစ်ရတယ်။ကဲနှစ်ချင်းမင်္ဂလာခံပြီနော်။နှစ်ချင်းမင်္ဂလာခံလည်းနှပ်တဲ့ပြပါအဲ့ဒါလေးတော့ဟိုမမဲလေးကြက်ကြက်လေးနဲ့ဖတ်ပေးလိုက်တာနော်။ယောမ634 ええဆိုတော့နှစ်ချင်းမင်္ဂလာခံယူခြင်းကတော့ဓမ္မဆရာတကယ်ဆရာကြီးတွေရေးထားတယ်ချစ်ပါအများကြီးဖတ်ဖို့ရပါတော့ဆိုတော့တမချာသာလည်းခုယောမ6:3မှာဖော်ပြထားတယ်နှစ်ချင်းမင်္ဂလာခံယူတဲ့သဘောတရားတော့
သခင်ခရစ်တော်၌ယုံကြည်ပြီးပြောင်းလဲတဲ့အတွက်ကြောင့်ယုံကြည်သူတယောက်မှနှချင်းမလာခါနဲ့ခါမှရေထဲမှာတက်တယ်။ငါသခင်ခရစ်တော်နဲ့အတူလို့ဝါကားလိုက်မှအတေခါမြေမှာမြောက်နှံချင်းကိုခံပြီးဆိုတော့သဘောအဲ့ဒီကနေလေတဲအောင်ဆရာပြန်ပြီးထခိုင်းတာဟာသုံးရမြောက်တဲ့နေ့မှာခရစ်တော်ရှင်ပြန်ထမြောက်တဲ့အတွက်ကြောင့်သခင်ခရစ်တော်နဲ့အတူကအသက်တော်အသက်တာမှာအသက်ရှင်ပြီဆိုတော့ဖို့ပြတာဖြစ်တယ်။ဆိုတော့အင်မတန်မှလင်းနေတယ်နော်နှစ်ချင်းခါလာလေကျမတို့ဘာမှမသိဘဲနဲ့ခံခဲ့အရာလင်းနေတယ်ဒါကြောင့်ဒီနေ့အရေးကြီးတာဒီထဲမှာတစ်ချက်ပြောချင်တာပါနော်သခင်ခရစ်တော်နဲ့အတူပါတဲ့လေလဝါကားတိုင်းမှာအသေးခံပြီတကယ်ကလေးတော့တူလဝါကားတိုင်းမှာအသေးခံတယ်မြုံနိုင်ချင်းကိုသူခံပြီဆိုတော့ရေထဲမှာနှက်တာဒီနေရာမှာကျွန်တော်တို့ဘာအရေးကြီးလဲနှစ်ချင်းမင်္ဂလာခံယူတဲ့ယုံကြည်သူတယောက်ကဒီနေ့သခင်ခရစ်တော်နဲ့အတူလဝါကားတိုင်းမှာငါအသေးခံပြီမြုံနိုင်ချင်းကိုခံယူပြောတယ်ဒီနေ့ကျမတို့ရဲ့ဇာတိဇာတိစီအတော့အသေးခံရမယ်ခန္ဓာကိုယ်ရစ်သေးဖို့မဟုတ်ဘူးကျမတို့ရဲ့ဇာတိအကုန်လုံးဘာဖြစ်ရမလဲလဝါကားတိုင်းမှာခရစ်တော်နဲ့တူအသေးခံပြီးမှပြုံနိုင်ခြင်းကိုခံရမယ်ဒီနေ့ခရစ်ယာန်နဲ့နော်ဖြစ်ခြင်းမင်္ဂလာခံယူတာအရင်တော့ကျမတို့ဘာမှပြောပေါ့ပေါ့လေးနဲ့ခံခဲ့ရတယ်ဘာမှမဖြစ်တကယ်ဆိုဒါဖြစ်ရမှာကျမတို့ဘယ်စားတီးလဲအားလို့ခရစ်တော်နဲ့တူလို့ဝါးကားလိုက်မှအသေးခံပြီးပြီမြုံနိုင်ခြင်းကိုခံလိုက်ပြီးပြီသုံးရမြောက်တဲ့နေ့မှာခရစ်တော်နဲ့အတူဘာဖြစ်လဲအသက်တော်အသက်တာမှာငါအသက်ရှင်ပြီးရှင်ပြန်ထမြောက်ပြီဆိုတော့ပေါ်ပြတာဒါကြောင့်ဒီနေ့ဒါအဓိကပဲဒါမရှိဘဲနဲ့ကျွန်တော်တို့နေချင်းခံခဲ့တာဒီနေ့တန်းကြောင့်ခရိယံရဲ့အသက်တာကျွန်တော်တို့ဘာဖြစ်လဲနှစ်ချင်းမင်္ဂလာခန္ဓာကိုပေါ့ပစ်ပစ်နဲ့ကျွန်တော်တို့သုံးပြခဲ့တယ်။နောက်ပဲဒီနေ့ထိနားမလဲတဲ့လူတယောက်ကငါတစ်ချင်းမင်္ဂလာခံခဲ့ပြီးပြီဆိုတော့တတိမရပဲနဲ့ဒီနေ့ထိဇာတိခရိယံနေတဲ့အသက်ရှင်တဲ့လူတွေများရှိတယ်။ဇာတိမသိနိုင်ဘူးခရိယံနေတော့ငါတိတယ်ငါတက်တယ်ငါနားလဲတယ်ငါတဘောငါမှန်နာလုပ်တယ်ငါမှန်နာပြောတယ်အဲ့ဒီငါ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 ဆိုတဲ့ဇာတိချက်ကျမတို့အသက်တာမှာရှိနေလေတကယ်တော့နှစ်ချင်းမင်္ဂလာခံပြီးတဲ့လူတယောက်ကဘာဖြစ်မလဲလက်ဝါးကားနိုင်မှာခရစ်တော်နဲ့ဘာဖြစ်မလဲအသေးခံပြီးအသေးခံထားရတော့မှာကိုယ်ဘဝမှာဇာတိကချုပ်ငြိမ်းပြီးမှဘာလဲဝိညာဉ်နဲ့ကျမတို့အသက်ရှင်ရမှာဖြစ်တယ်ဒါနှစ်ချင်းမင်္ဂလာခံယူခြင်းကဒီနေ့တောင်းဖို့ပြတယ်ဆိုတော့ဒီနေ့ဖို့ပြချင်ပါပဲနောက်ကလတိ329မှာခရစ်တော်၌ဗိတ္တဇံခံတော်သူရှင်းသမျှတို့ဒီခရစ်တော်ကိုယူတင်ဝတ်ဆောင်တော်သူဖြစ်တယ်ပဲအင်မတန်လင်းနေတယ်နော်ဒီနေ့ပြစဉ်းစားပါနှစ်ချင်းမင်္ဂလာခံပြီးတဲ့သားသမီးတွေခရစ်ယာန်တွေပြစဉ်းစားပါတေဟာနှစ်ချင်းမင်္ဂလာဖျားသခင်ရှေ့လူရှေ့မှာနှစ်ချင်းမင်္ဂလာခံပြီးပြီဖြစ်တဲ့တူကြတဲဟာခရစ်တော်ယူတယ်ဝတ်ဆောင်တဲ့လူဖြစ်ရတာမှယုံကြည်သူတယောက်အနေနဲ့အသက်ရှင်ဖို့မဟုတ်တော့ဘူးခရစ်တော်ယူတယ်ဝတ်ဆောင်တဲ့ခရစ်တော်ရဲ့စိတ်တော်တွေလူတွေကိုသနာတတ်တဲ့ချစ်ချင်းမြတ်တာရှိတဲ့ကျေးဇူးပြုတတ်တဲ့လူတွေကိုဘာဖြစ်လဲချီးမြှောက်တယ်ကိုယ့်ကိုယ်ကိုနှိမ်ချတယ်နော်ကိုယ့်ကိုယ်နှိမ်ချတယ်ဖျားအများကြီးတဲ့ဒီလောက်ပဲကျမပြောဟမ်တည်ပြီးပြလိုက်နောက်ပြီးမှခရစ်တော်ဘာတွေလှုပ်လဲဒီနေ့လူသားတွေအားလုံးကတင်ချင်းရဖို့ပြောလူဝါးကားတိုင်းမှာတည်ခံပေးတယ်ဒီလောက်ထိကျမတို့ဘေးဆက်တိုင်းဒါပေမဲ့ကျမတို့လုံနိုင်လာရှိတယ်ခရစ်တော်ဘာပြောလဲသင်တို့ဒီသွားရွယ်လူမျိုးတကာတော့ငါတမဲဖြစ်စီပဲသင်တို့ကဝိညာဉ်တတဝအပေါင်းစီပါလေတို့သွားပြီးမှသခင်ခရစ်တော်ရဲ့ခွင့်လွှတ်ခြင်းတရားအပြစ်လွှတ်ခြင်းတရားကိုဟောပြောဖို့
ခဲဝင်ကြမ်းလေးကြောင့်မှကျမတို့တင်ပေးထားတာဒါကျမတို့မလုံနိုင်ဘူးလားမလုံနိုင်ဘူးလားလုံနိုင်ရမယ်သူ့လိုတော့အလုံဝခလိုက်ပါအသေးခံဖို့နိုင်လက်လို့ရှာပါလေအဲ့ဒီမြတ်တာဒါမဲ့တရားခရစ်တော်ကိုယူတယ်ဝတ်ဆောင်တဲ့လူတယောက်ဖြစ်လို့ရှင်တခုခုတော့တဲ့မှာခရစ်တော်ရဲ့စိတ်တော်ရဲ့စေရှိပါပေါ်လုံးဖို့လို့လေနော်အဲ့လိုရှိတဲ့ခါရမတဲ့ဟာအဖြစ်လဲတပည့်တော်စစ်တယောက်ရဲ့လက္ခဏာတဲ့အထဲမှာတွေ့ရမယ်ဒီနေ့ကျွန်တော်တို့အထဲမှာနော်နောက်ကပတ်တော်လည်းမရှိဘူးခရစ်တော်နဲ့လည်းဆက်ပါနဲ့ပြောင်းလဲရင်မရှိဘူးကိုယ့်ရတ္တမှာနှစ်ချင်းမင်္ဂလာခံတဲ့အရာကိုတည်တည်ပြတ်ဖို့ရတဲ့ဇာတိကလည်းမသိဘူးခရစ်တော်ကိုရရဲ့ဟိုဘာလဲယူတယ်ဝတ်ဆောင်လဲဆိုတော့ခရစ်တော်ရဲ့စိတ်တော်တွေကိုတစ်ခုမှကိုယ်အထဲမှာမရှိဘူးကိုယ်ပါပြပါလေဂန္ဒီပြောတာတရိယာလေခရိယာတမချမ်းစာအုပ်ကိုကျွန်တော်အကုန်လုံးဖတ်တယ်အယံကောင်းတယ်ဒါပေမဲ့ခရိယာလေးရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ခရိယာမလုပ်ချင်ဘူးအယာဘလောက်ဖျားတကယ်ရဲ့ဘုံတော်ကိုရှုတ်ချရမယ်အဲ့ဒီရှုတ်ချတာကသူကတော့ပြောတယ်လို့ဒါမဲ့မြင်လို့ပြောတာလေဒါမဲ့ရှုတ်ချတဲ့တကယ်အဆက်ပါတယ်ရဘူးသူလဲငါတို့ခရိယာနေခရစ်တော်ကဘာဖြစ်လဲခရိယာတယောက်ကတည်းကနေပြီးမှတပည့်တော်ဆက်ဖြစ်ဖို့ရန်အတွက်နှုတ်ပတ်တော်အကုန်လုံးပေးပြီသူကိုယ်တိုင်နဲ့တမန်တော်တွေကိုလက်တွေ့လုပ်ပြပြီးပြီအဲ့တော့ဒီနေ့ကျမတို့ကပါလဲမခံယူဘူးကျမတို့ကအသက်တာမှာအသက်မရှင်ဘူးအသက်မရှင်တဲ့အတွက်ကြောင့်တော့တို့ရဲ့ခရိယာနေရဲ့အသက်ရှင်ရဲ့အသက်တော်ကြည့်ပြီးပါငါခရိယာမလုပ်ချင်ဘူးအရင်ဝန်တဲ့ဆရာကောင်းတယ်နော်အဲ့ဒါကြောင့်ဒီနေ့ကိုအားဖြင့်ဖယားသခင်ရဲ့ဘုံတော်ကိုရှုတ်ချတဲ့လူမျိုးဖြစ်ဖို့ရတဲ့ဒီနေ့ရည်ရှိတယ်ဆိုတာဒီနေ့ပေါ်ပြချင်တယ်ကဲတည့်ရတဲ့တော့မတည့်ချင်မင်္ဂလာခံပြီဆိုပါဖြစ်မလဲတည့်ရအသက်တော်မှာတန်ရှင်းလို့ဝင်တော့ကျင်းဝတ်မယ်အခုကျမတို့ခယုံကြည်သူတွေခရရနေရတတ်တာနှစ်ချက်မင်္ဂလာခံပြီးပြီတန်ရှင်းလို့ဝင်တော့ကိုယ်တတ်တာမှာကျင်းဖို့တော့ဘာမှမသိတဲ့လူတွေများရှိတယ်နော်ခုထဲမှာဝင်ရင်တော့ကျင့်ဝတ်တော့ဆိုမသိတဲ့လူတွေအများကြီးရှိတယ်။တမားချမ်းသာဖတ်ပြီးမှရှင်ပေါ်လူပြောတဲ့နေတို့ရဲ့ကိုယ်ခန္ဓာဟာတန်ရှင်းတော့ဝင်တော့ကျင့်ဝတ်တဲ့နေရာဖြစ်တယ်ဆိုတော့လည်းမသိကြတော့တော့အဲ့ဒါကိုနာသိတဲ့လူတွေဖတ်တဲ့လူတွေနားလည်တဲ့လူရှိတယ်။ဒါပေမဲ့ချမ်းသာမဖတ်တဲ့လူအဲ့ဒါကိုလည်းမသိဘူး။ဘာလို့လဲ။ချမ်းသာဘာလို့မသိတာလဲ။အယံဝန်နေစေကောင်းတော့ကျမတို့ခရိယာဖြစ်နေတဲ့ဟိုဒီလိုဇာတိအနေနဲ့ခရိယာဖြစ်တဲ့လူတွေရဲ့ဘဝလည်းဘလောက်ဝန်နေစေကောင်းလဲဖယားသခင်ရဲ့ဝိညာဉ်တော်ကျင့်ဝတ်တာလည်းမခံစားတတ်သူ့အုပ်ဆုံးကိုလည်းမပေးဖယားသခင်ဝိညာဉ်တော်ကိုယ့်အထက်မှာရှိတာလည်းမသိကျမတို့ရဲ့ဘဝလည်းနော်ဆောဒီနေရာလေးမှာကြည့်ရအောင်နော်အဲ့ဒီဝိညာဉ်တော်ကျင့်ဝတ်တဲ့အခါကျမှကျမတို့အဲဒီဝိညာဉ်တော်ဖယားကနော်ကျင်းဝတ်တဲ့အခါမှာကျမတို့ရဲ့အသက်တော်ဘာလို့မလဲအုပ်ဆိုးမယ်ဥဆောင်မယ်အုပ်ဆိုးမယ်ဥဆောင်မယ်အဲဒီအုပ်ဆိုးဥဆောင်တဲ့အခါမှာနော်ကျမတို့ရဲ့အသက်တော်မှာကျမတို့ဇာတိသဘောနဲ့ဇာတိကတည်ပြီးမှကျမတို့ဝိညာဉ်ကအသက်ရှင်လာမှာဖြစ်တယ်ဝိညာဉ်ကအသက်ရှင်လာမှာဒီနေ့ခရိယာရဲ့အသက်တော်မှာဇာတိပေးပြီးမှဝိညာဉ်အသက်ရှင်ဖို့အရေးကြီးဆုံးပဲကဲကြည့်အောင်နော်တမန်တော်30 44 45ဒါလေးကဘုသူအကြောင်းကိုပြောနေတာလေဆိုကောနေလိနဲ့ပေတရုအကြောင်းအတူချုံနဲ့ပဲကျမပြောမှာနည်းနည်းလေးပဲချိန်ကြတော့လေ
ပေတရုဟာနော်ကျန်ချီနေပြည့်တမနောဝုထုတစ္ဆေဒီစံကောနေလီလို့မိသားစုကိုနော်ကောင်းတဲ့ဓမ္မကလာပြောတဲ့အခါမှာပေတရုကိုခေါ်ပေးမှာပေတရုရဲ့တရားဟောနာမှာလို့ပြောတဲ့အခါမှာပေတရုကိုတော့ပြင်ကြတယ်တော့ပြင်ပြီးပေတရုရောက်လာတဲ့အခါမှာပေတရုကကောနေလီလို့မိသားစုနဲ့သူ့ရဲ့အိမ်မှာရှိတဲ့အစိတ်ခံနေပေါ့နော်အဲ့ဒါလို့ဘသူကလဲတမန်တော်ကြီးပေတရုကဟောပြောနေတဲ့ခရစ်တော်ရဲ့ကယ်တင်ရှင်ပေါ့နော်တရားဟောပြအဲ့လိုဟောပြောနေတဲ့အခါမှာပဲကောဒီလီတို့မိသားစုအကုန်လုံးပေါ်မှာတိုင်ရှင်းလို့ဝင်တော့တက်ရောက်တယ်ကျင်းဝတ်တယ်ဝင်ရင်တော့စီစီပြီးတော့တက်တာချစ်မဝင်ရင်တော့ကျင်းဝတ်တယ်အဲ့လိုဝင်ရင်တော့ကျင်းဝတ်တဲ့အတွက်ကြောင့်ဒီချင်းမင်းကမခံကြဘူးဒါအတူချုပ်တယ်ပေါ့နော်ပြန်ပတ်ပါဆောဒီလီကျမတို့ရဲ့အတ္တပါနော်ဖယားရဲ့နှုတ်ပတ်တော်ခံယူပြီးမှတကယ်တော့နှစ်ချင်းမလားခံမဆိုရင်ချက်ဖို့ရအသက်တော်မှာတကယ်စစ်မှန်တဲ့ပြောင်းလဲတဲ့ဖြစ်ဖြစ်ဝိညာဉ်တော်ချင်းဝင်ပြီးအဲ့ဒီဝိညာဉ်တော်ကိုယ့်ရအသက်တော်ဥဆောင်အဲ့ဒီခါကျတော့ကိုယ့်ရဘဝအသက်တော်မှာဝိညာဉ်တော်ဖယားရဲ့ဥဆောင်ချက်အလိုတော်ထဲမှာကျွန်တော်တို့အသက်ရှင်မှာဖြစ်တယ်တမန်တော်ဝတ္ထုတမန်တော်ဝတ္ထုအခန်းကြီး16တက္ကနဲ့နှက်မှာပေါ့နော်16တက္ကနဲ့နှက်မှာနော်ရှင်ပေါလုအေးဖက်မြို့မှာရှိတဲ့အတန်းသားတွေမှာရောက်သွားတဲ့အခါမှာနှစ်ချင်းမင်္ဂလာခံယူပြီးသားလူတွေကလေသူတို့အထဲမှာဝင်တော့ဆင်းသက်တာဘာမှမသိဘူးကျမတို့လူပေါ့ကျမတို့လူပေါ့ဘာမှမသိကြဘူးဝင်ရင်တော့ကျင်းဝတ်တော်သူတို့အသက်သာမှာခံစားမှုမဖြစ်ဘူးဒါနဲ့ရှင်ပေါ်လို့ကပြောတယ်ပြောတယ်နင်တို့နဲ့ချင်းခံပြီးပြီလားခံပြီးပြီနင်တို့အထဲမှာဝိညာဉ်တော်မဆင်းတဲ့ဘူးလားဝိညာဉ်တော်မချင်းဖို့ဘူးလားမချင်းဖို့ဘူးတဲ့သူတို့ကဘာမှမခံစားရဘူးဒါနဲ့ရှင်ပေါ်လို့ကမလုပ်တယ်သူတို့ကောင်းပေါ်မှာလက်တင်ပြီးဆုတောင်းပေးလိုက်တဲ့အခါမှာတန်ရှင်းလို့ဝိညာဉ်တော်ကဆင်းတဲ့ပြီးမှာနော်အဲ့ဒီနေ့အဖက်အသိလို့သူအသိသားတဲ့အလုံးပါဝိညာဉ်တော်ဆင်းတဲ့ပြီးမှာကျင့်ဝတ်တယ်ဆိုတော့ကြားစားပါတွေ့ရတယ်ဒါကြောင့်ဒီနေ့ကျမတို့ကအေးဖက်အဲတော့လူလူတွေဖြစ်နေတယ်ဘုရားသခင်ကဝိညာဉ်တော်ကကျမတို့အထက်မှာတကယ်ကျင့်ဝတ်တယ်ဆိုတော့ကိုယ်မသိတဲ့လူတွေမသိတဲ့ခိုင်းရာအတ္တမှာအသက်ရှင်တဲ့လူတွေကျမတို့များတယ်ဒါကြောင့်ရှင်ဘိုးလူကပြောတဲ့အတိုင်းပဲ6တက်ကော69ပါဘောနော်တဲ့နုရဲ့ကိုခန္ဓာဖျားတကယ်ရဲ့မိမှန်လို့ဖြစ်သွားနေလို့မသိကြဘူးလားနေလို့အထဲမှာပါရှိတယ်လေတန်ရှင်းလုံးဝင်တော့ကျင်းဝတ်တယ်ဒါဝင်နေလို့မသိဘူးလားကိုအဲ့ဒီနော်ဒီနေ့ကျမတို့ဒီကျမ်းစကားတွေကျမတို့စကားပြောပါစေကျမတို့ရဲ့ဘဝကဒီနေ့ဘာလို့ကိုလဲယုံကြည်သူအစက်ကတဲ့ခရိယာအစက်ကနဲ့တပဲ့တော်ဆက်ပြဖို့ရန်အတွက်ဒါတွေကဒီနေ့ကျမတို့ဒီအကြီးဆုံးပဲတာမန်မို့လို့တကယ့်အဓိကတာမန်ဖြစ်တယ်။နောက်တစ်ခါတခုတော့ရအောင်မထိုင်နဲ့။တန်ရှင်းတော့ဝင်ရတော့ကျင်းဝတ်တယ်။နံပါတ신놈위인어드고네위인어쟁못데위인어드고네뵙와라베너소러타마노리네베쯔마보비아쯔마레너타마노리오너고요한나17얍데카마타마노레신비안따뵙어삐마드카레엥비안삐마토로시아마시로오보도소엥비안삐마드가데루마노데
တခင်ယေရှုဖျားတော့တော့ပြန်လဲပပတင်းဆဲပြီးမှဇေရုရှလင်ကိုခေါ်လာတယ်ခေါ်လာတဲ့အခါမှာပါပြောလဲဆိုတမန်တော်တက်ရှင်မှာသင်တို့အပေါ်သို့တန်ရှင်းသောဝင်တော်တကူတိတ်ရောက်တဲ့ကမှာတန်ရှင်းသောဝင်တော်တကူတိတ်ရောက်တဲ့ကမှာသင်တို့သည်ယူဒပီဇေရုရှလင်ယူဒပီအရစာပီရှမာရီပီမြေကြီးဆုံးတန်လာတဲ့တိဖြစ်ကြလိမ့်မည်အဲ့ဒီတန်ရှင်းသောဝိရဒကိုတဲ့နောက်ပေါ်မှာတိတ်ရောက်တဲ့အခါမှာလေနော်ယူဒပီရှမာရိပီမြေကြီးဆုံးတောင်ကအီတတိဖြစ်ကြလိမ့်မယ်တကယ်ခရစ်တော်မိတ်တော်မူတဲ့စကားဒါကြောင့်ဒီနေ့ခရီးရတယောက်ယေအသက်တာမှာတပည့်တော်ဆက်ဖြစ်လာတဲ့အခါကျမှအရှင်လုံးရတော့ကျင်းဝတ်မယ်။တန်ရှင်လုံးရတော့တကူကိုပိတ်မှာဖြစ်တယ်။အဲ့ဒါတကူကိုကိုရပြီဆိုရင်ကိုကဘာဖြစ်လဲ။ဘုရားသခင်ရဲ့တက်တည်ဖြစ်သွားမယ်။ဒီနေ့ကျမတို့ကဘုရားသခင်ရဲ့တက်တည်မဖြစ်နိုင်တာဒါ။ဒါကြောင့်ဘုရားသခင်ပြောတာစကားလေတင်းလို့ဒီငါ့ဤလူတွေဖြစ်၍ငါသည်လည်းတင်းလို့ဘုရားသခင်ဖြစ်တယ်။ငါတိုးတွေကိုငါသိတယ်ဒါဒီနေ့ကျမတို့ပေါ်မှာအလိုအဆုံးတော့ရဖြစ်တယ်ဆိုတော့အဲ့တော့ရှိတဲ့အခါမှာဒီတမန်တော်ဝတ္ထုကိုရိုးရိုးလေးဖတ်လိုက်ရတယ်တမန်တော်ဝတ္ထုခန်းကြီးတဲ့တက်လေးရောက်တဲ့အခါမှာပင်တေကုတ်တွေကွဲနေပါပါဖြစ်လေတခါလေးယုံကြည်သူ120ကပိအိမ်တိမ်မှာစူးပြီးမှတို့တလုံးတဝတီးနေစီဝေးရတဲ့အခါမှာအရှင်မဝင်တော့လေကဲ့သို့အပ်အမတ်ကားရဝင်တော့စင်တက်ပြီးမှအယောက်တိုင်းအသက်တော်ကိုဖြစ်စီပြေးလိုက်တဲ့ကမှာအယောက်တိုင်းအသက်တော်မှာဘာထူချောက်သွားလဲတန်ရှင်မဝင်တော့တကူတော့ခါရပြီးတို့ရဲ့တုတ်ရှာတွေကမီးရှာတွေလို့တောက်တော့ကျစားဝင်ရင်တော့တကူဘလောက်ထိအကြီးကြီးလဲတို့ရဲ့တုတ်ရှာတွေကမီးရှာတွေလို့တောက်လာပြီးတို့ဘာလုပ်တယ်လဲလဲအချာသောဘာသာစကားနဲ့အမျိုးမျိုးပြောကြတယ်။အဲဒီချိန်ကလည်းစာပြီးတမန်တော်ပေတရုကပါလေထပြီးမှတရားဟောလိုက်တာတနေ့ထဲမှာလူ3000ကျော်နေတယ်။ပေါလုရဲ့ဆွမ်းအား sorry ပေတရုရဲ့ဆွမ်းအားပေတရုရဲ့ခေါ်အားပေတရုရဲ့အပြောကောင်းမှာမဟုတ်ဘူး။သူအထဲမှာရှိတဲ့တန်ရှင်းလုံးဝင်တော့ကျင့်မှုတွေဖြစ်တဲ့တရားဖယားတကယ်ပေးတဲ့တကိုးတော်ဝိညာဉ်တော်တကိုးကိုသူ့အထက်မှာခံစားတဲ့အခါမှာအဲဒီတကိုးတော်အားဖြင့်မဖြစ်လဲသူဟောပြောတဲ့တရားစကားတွေမှာဖယားရဲ့တကိုးတော်ပါရှိမဲ့အဲဒီနေ့မှာလူ3000ကျော်တယ်ဒါကြောင့်ဒီနေ့ကျမတို့ရဲ့ဘဝအသက်တာမှာနော်တန်ရှင်းလို့ဝိညာဉ်တော်တကိုးကဒီနေ့ကျမတို့အမှုတော်ဆောင်တဲ့လူတွေအတွက်အမှုတော်မဆောင်တဲ့ခိုင်ရတိုင်းမှာလည်းရှိတယ်ရတယ်မပြုတ်နိုင်တဲ့အရာတွေကိုပြုတ်ပေးတယ်ဝိညာဉ်တော်ဖရာကိုမလုံနိုင်တဲ့အရာတွေကိုလောက်ပေးတယ်ဖရာကိုမတတ်နိုင်တဲ့အရာတွေကိုလောက်ပေးတယ်ဖရာဒါကြောင့်ဒီနေ့တမန်တော်တွေတော့တို့ပြုတ်သမျှအားလုံးချိပါတမန်တော်ဘုသူတခုလုံးမှာအော်အော်ပေါ်ရတယ်ဘလောက်ထိကြောင်လဲကျွန်တော်တို့အားလုံးသိပြီးသားဖြစ်ပါတယ်အဲ့ဒီထဲမှာတခုပေါ်ပြချက်တာကနော်ယောဟိုဗာလေယောမအခန်းကြီး၈ကိုဆက်တဲ့အဲ့ဒါလေးတော့ဖတ်ပေးပါယောမတယောက်ယောတန်ကျဲကျဲလေးနဲ့ယောမအခန်းကြီး၈ကိုကနေ30ဒီနေရာမှာပြောချင်တာခရစ်တော်ဟာကိုယ်အထက်မှာရှိပြီးမှကိုယ့်ရဲ့အသက်တာမှာတန်ရှင်းမှုဝင်တော့တဖို့နဲ့ပြည့်ဝလို့ဆိုရင်တည်နေတဲ့ဒီကိုယ်ကာယကြီးကိုပဲအဲဒီဝင်တော့တဖို့အဖြစ်သက်ရှင်နိုင်အောဘွေနော်ပေတရုနဲ့ဒေါကာချောင်းကြည့်လိုက်တည်နေလေဟုတ်တော့မလားပေတရုလာတဲ့အခါမှာသူကစိတ်မကူပေ
တောင်းတယ်ဘုရားသခင်ရှင်မှာပြီးတော့တပိသမထလောဆိုတာအမိတ်တစ်ခုကိုပဲပေးတာပေးလိုက်တော့မှတင်နေတဲ့ကိုကရအားဖြင့်တင်နေတဲ့ဒေါကဘာဖြစ်လဲအသက်ပြန်ရှင်လာတာအဲ့ဒါပါအရှင်တော်ဝိညာဉ်တော်ရဲ့တကူဟာပေတရုထင်မှာကျင်းဝတ်တဲ့အတွက်ကြောင့်ဒါကြောင့်ပေတရုအမိတ်ပေးလိုက်တာနဲ့ဘာဖြစ်လဲတိမ်နေတဲ့ဒေါကကအသက်ပြန်ရှင်လာတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါလေအဲ့ဒီအပြင်နော်ဘယ်လောက်ထိတောင်လဲဆိုလို့ရှိရင်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်တဲ့အသက်တမှာဝိညာဉ်တော်တကူကိုတင်ရောက်ဆိုဖရာသခင်နဲ့တင်တဲ့စကားပြောလို့ရတယ်ဒီနေ့ကျမတို့ဖရာနဲ့စကားပြောလို့မရတာဘာလို့လဲကျမတို့ရဲ့အသက်တာမှာဓာရီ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 မရှိတဲ့အတွက်ကြောင့်စကားနဲ့ပြောလို့စကားပြောလို့မရတာဘာလို့လဲကျမတို့ကဖရာသခင်ဖာစင်တဲ့ခန္ဓာစိတ်ဝိညာဉ်နဲ့အသက်ရှင်တဲ့လူဖြစ်တယ်ဖရာသခင်ကနာဝိညာဉ်ဖရာဖြစ်တယ်ဖယားဝိညာဉ်နဲ့ကျမတို့ဝိညာဉ်ကဘာလို့ရမလဲအမြဲဆက်သွယ်မှုရှိအောင်ဖယားဝိညာဉ်ကကျမတို့ရဲ့ဝိညာဉ်ကိုစကားပြောလို့ရတယ်အဲ့ဒါဒီနေ့ကျမတို့ယုံကြည်သူအမတာမှလဲပါတယ်တကယ်ဆိုလို့ရှိရင်တော့ကျမတို့ဖယားဝိညာဉ်နဲ့ကျမတို့ဝိညာဉ်စကားပြောမယ်ဖယားကဘာပြုတ်ဖို့ဆိုတာညွှန်ကြားမယ်ဖယားကဘာလုပ်ပါဘယ်သွားပါဘယ်မှာသွားဖို့ပါကျမတို့အမျိုးမျိုးဝိညာဉ်အပြည့်စကားပြောတာကျမတို့ဒီနေ့မချားနိုင်ဘူးမသိဘူးစကားမပြောနိုင်ဘာလို့လဲကျမတို့ကတကယ်တဲ့ဆက်မှန်တဲ့တပည့်တော်ဖြစ်မဖြစ်ဆက်မဖြစ်လို့ဒီမှာရှိတဲ့အခါမှာတမန်တော်ဝုဒ္ဓအခန်းကြီး16 6ကနေ8ရှင်ဘောလူတရားဟောဖို့သွားတဲ့အခါမှာဖြစ်ဝိညာဉ်တော်သူ့ပါပြောတယ်လာစီးတာလေအဲ့ဒီဟိုကျန်တော်ဖတ်တော့အချိန်ကုန်တော့မှာနော်မတော်နဲ့လေလာတာမတော်နဲ့လို့လာတာအောဘွေရတော့ဖယားရဲ့ဝိညာဉ်နဲ့ရှင်ပိုးလူရဲ့ဝိညာဉ်ကဘာဖြစ်လဲတတားနဲ့ဖြစ်တဲ့ကောင်မဝိညာဉ်ချင်းစကားပြောတယ်မတော်နဲ့လို့တားတဲ့ရှင်ပိုးလို့တော့ပုံပြင်ဆင်ပြီးသားအဲ့ဒါကိုမတော်ခဲ့ဘူးနောက်တစ်ခါတမန်တော်ဝုထုအခန်းကြီး78ကိုယ်ကနဲ့တဆက်ပါရှင်ဘောလူကိုပြောတယ်တို့လေရှင်ဘောလူဘောလူလည်းလေဘသူမှမကြောက်နဲ့လေနော်မကြောက်နဲ့တဲ့နေအဲ့လိုတိတ်ဆိတ်ဆော်မဟုတ်မပြောဘဲနဲ့မနေနဲ့တဲ့ငါနေနဲ့အတူရှိနေမယ်နေဟောရမယ်ပြောရမယ်ရှင်ဘောလူနောက်ကပတ်တော်မဟုတ်ဘဲနဲ့နေလိုက်တဲ့ခါမှာဘုရားကသူ့အစကားပြောတာအများကြီးပဲနော်ဘုရားသခင်ကဖိလိပ္ပုကိုလည်းစကားပြောတယ်ဟောကောင်းကင်တမန်လှုပ်ပြီးမှနော်တောင်ဘက်ကိုသွားပါကာဇာလန်တောင်ဘက်ကိုသွားပါသွားတယ်ယထာနဲ့တွေ့တယ်အဲ့ဒီယထာကိုတက်ပါဘုရင်တော်ပေါ်ပြဖိလိပ္ပုတက်တယ်ယထာကိုရောက်တော့ဘာမှသူ့တွေ့လဲအီသီယိုးပီးယားဘက်ကိုတွေ့အီသီယိုးပီးယားဘက်ကဧရှာယအနာဂတ်အကြောင်းဖတ်တယ်သင်ချမ်းသာဖတ်တာနားလည်လားဖိလိပ္ပုတောင်းတယ်တင်ပေးတဲ့လူရှိတဲ့ကမှသူနားမလဲလာပါငါနားမထိုင်ပါငါ့ကိုတင်ပေးပါဟာအဲ့ဒီအခွင့်အရေးကိုယူပြီးမှဖိလိပ္ပုကပါလေသခင်ခရစ်တော်ရဲ့ကယ်တင်ခြင်းတဲ့ကောင်ပို့လိုက်တဲ့အခါမှာအီသီယိုးပီးအမကြီးကအာသခင်ခရစ်တော်ဒီနေ့လည်းစရင်သူ့ရဲ့ကယ်တင်ရှင်နဲ့အရှင်သခင်နဲ့ယုံကြည်တယ်။ဒါကြောင့်ယေရှုရဲ့နေရာမှာပါဖြစ်လေယထာကိုရခိုင်မင်းကိုနှစ်ချင်းပေးပါ။ကျွန်မပြောချင်တာအတိတ်ကပြောချင်တဲ့ဝိညာဉ်နဲ့ဝိညာဉ်စကားပြောကြတာ။ဒီနေ့ကျွန်တော်တို့မပြောနိုင်ကြတာဘာလို့လဲ။အဲ့ဒါကျွန်တော်တို့လုံးပိုင်းကလို့လို့ပေါ့နော်။ဖယားကတော့ဒီစုကျေးဇူးနဲ့ပေးထားပြီ။တန်ရှင်ပင်တေကုတ်တွေပွင့်နေပါနော်။သူရဲ့ယောလာအနာကတိကျမ်းမှာနောင်ကာလမှာဒါရီဒါရီဆိုတာကပြည့်စုံသွားပြီပေးပြီးပြီဒါကြောင့်ပင်တေကုတ်တေပွဲနေမှာတန်ရှင်းသောဝိညာဉ်တော်ကိုလူတိုင်းကိုပေးပြီးတဲဥစရာတွေအမှုတော်ဆောင်တွေမှမဟုတ်ယုံကြည်သူတိုင်းကိုလည်းပေးပြီးပြီဒါမဲ့ကျမတို့အဲ့ဒါကိုမသိတဲ့အခါမှာအဲ့ဒါကိုရပ်အောင်မယူတာဒါကြောင့်ဒီနေ့အဲ့လိုမသိခြင်းကပါလေ
ထမဦးဆုံးနှုတ်ကပတ်တော်မဖတ်လို့မသိတာနှုတ်ကပတ်တော်မလေးလာလို့မခံယူလို့မသိတာအဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာနော်ဒါဘုရင်တော်တကိုးဆိုအများကြီးပဲရှင်ပေါ်လူပါဖြစ်လေသူ့ရဲ့ဒီမှာခါမှာပတ်ထားတဲ့ခပန်းနေမကောင်းတဲ့လူတွေစီမှာပြစ်ပေးလိုက်ရဲ့အဲ့ဒါခပန်းကဘာဖြစ်လဲဘုရင်တကိုးနဲ့ပြော့ပြီးသူတို့အနာရောပါနေအံပွဲတော်ဥခုတုဆိုတဲ့လူတယောက်တော့မမောရဆိုင်မှာပဲဥခုတုတယောက်ကလည်းရှင်ပေါ်လို့တုံးထတ်တိုက်မှာတရားဟောတယ်အဲ့ဒါဥခုတုကတရားတော့လာနာတယ်မဖြစ်လေအင်္ဂိုက်နေတယ်အင်္ဂိုက်တဲ့လူတွေပါနော်တရိသယအင်္ဂိုက်တဲ့အင်္ဂိုက်တဲ့အင်္ဂိုက်ရင်းကနေလေးပါဖြစ်သွားတယ်ပတင်းပောက်ကနေလေးပဲအောက်ကိုချသွားတယ်တုံးထတ်တိုက်ကြတယ်ဒါကျန်းစာထဲမှာရှိတယ်နော်ချသွားတာတိတ်သွားတာဒါနဲ့ရှင်ပေါ်လို့သွားပြီးမှဆူတောင်းပေးလိုက်တဲ့ခါမှာဥခုတုနော်ခုဥခုတုနော်အဲဥခုတုကမဖြစ်လေအသက်ပြန်ရှင်တာတဲ့ရောက်ဒီလေတန်ရှင်းတော့ရောတကိုးတော်နဲ့ပြည့်ဝတဲ့အခါမှာနော်ဖယားကမဖြစ်လေပြီးထားတဲ့အဲ့ဒီတကိုးတွေအားဖြင့်လုံအပ်တဲ့နေရာမှာလုံအပ်တယ်လို့နေမကောင်းတဲ့လူနဲ့တွေ့ရင်ကြမှာဟာဒီမှာနှလုံးကြေကွဲတဲ့လူနဲ့တွေ့ရင်သူတို့တခါလေစိတ်ဝိညာဉ်ငြိမ့်တဲ့ချင်းရအောင်အဲ့လိုပေါ့နော်စားပြတောက်စရာမရှိတဲ့လူတွေအဲ့လိုပေါ့နော်အဲ့လိုနဲ့တခါတဲ့အဲ့ဒီဝိညာဉ်တကိုးကလည်းအလုံးလုံးသွားတာကိုလုံးတော့မဟုတ်ဘူးကို့အထဲမှာပါဖြစ်လေတာရှင်းတော့ပြီးတော့ကြေကွဲပြီကို့မှာအဲ့ဒီဝိညာဉ်ကြေကွဲတဲ့ဝိညာဉ်ရဲ့တကိုးကကို့အထဲမှာရှိနေတယ်အဲ့ဒါကအလုံးလုံးသွားတာအဲ့ဒါကြောင့်ဒီနေ့ကျမတို့ရဲ့အတ္တမှာဒီနှုတ်ကပတ်တော်ခရစ်တော်၌ပြောင်းလဲတာလူသစ်ဖြစ်ခြင်းနဲ့ချင်းမင်္ဂလာခါနာတန်ရှင်းတော်လို့ချင်းဝတ်တာဝိညာဉ်တော်ဒါကတပည့်တော်စက်တယောက်ရဲ့အတ္တမှာရှိတာဆိုတော့ညနေပိုင်းဆွေးနွေးရအောင်နော်ဘာလို့ကိုယ်မှာမရှိတာလဲဒါလည်းဖြေရှာရအောင်เนาะ။ညနေရဆွေးနွေးရအောင်။ဘာလို့မရှိတာလဲ။တမန်တော်တွေပါအဲ့ဒါမရှိဘူးလား။ကိုအားထားဆရာအားထားရှိတယ်เนาะ။ဆိုဘာလို့ကျမတို့မရှိတာလဲ။ညနေဒါလေးဆွေးနွေးရအောင်เนาะ။ဆိုဒီနေ့ဘာလို့လဲ။ဖယားတကယ်မျက်နှာမလိုက်ဘူး။သူ့ကိုချစ်တယ်လူ။သူ့ကျမတို့ရဲ့နှလုံးသားကိုချစ်တယ်ဖယား။ဆိုတော့သူ့ကိုချစ်တယ်လူသူ့အတွက်တကယ်စစ်ပန်နဲ့လူဆိုရင်ဘုရားကပါဖြစ်လေရွေးတော့တယ်ရွေးတော့ပြီးမှကိုယ့်ရဲ့တက်တာမှဒါတွေပြည့်စုံလာတယ်ပြည့်စုံလာတဲ့အကောင်ပါလေတပည့်တော်ဆက်ဖြစ်တယ်တပည့်တော်ဆက်နေမှာဘုရားမထားဘူးကိုယ်တပည့်တော်ဆက်ဖြစ်ပြီဆိုတပည့်တော်ဆက်မှာမထားဘူးဘယ်မှာပြန်ထားရလဲဆိုင်ရနေအောင်မှာပြန်ထားတယ်ဒါတည်းဟိုဒီမနေ့ဒီနေ့ခေါ်အားပေးခြင်းပါလေဒါကြောင့်ဖယားတခင်ကကျမတို့ကိုပြင်ဆင်ပေးပြီးသားအခွင့်အရေးတပည့်တော်ဆက်ဘဝကနေနေပြီးမှပါလေဆရာဘဝအတွက်ပြင်ဆင်ပေးပြီးသားတမန်တော်ဝတ်ထုတ်ကြည့်ခြင်းမယ်အဲ့ဒီထဲမှာသင်ရောကျမရောတပည့်တော်ဆက်ဘဝတပည့်တော်ဆက်ဘဝတည်းကဇာတိခရိယာမှာပဲကျမတို့ဘဝကိုမပြုံးတာပါနဲ့တပည့်တော်ဆက်အနေနဲ့ပဲမကျေနပ်ပါနဲ့ဖယားပေးထားတဲ့အခွင့်ရှိသေးတယ်ဖယားချိမြောက်ထားတာပါလေဆရာသမားအနေနဲ့ပြန်ချိမြောက်ထားတယ်အဲ့ဒါတိူဒီနေ့ကျမတို့ဘဝအသက်တာကိုတရားကြရအောင်လို့ခေါ်အားပေးခြင်းနဲ့ညနေရောက်လာပြန်ပြီးမှတစ်ချိန်ဆက်ရအောင်နော်ကျေးဇူးများတယ်လေ